Welcome to this transmission. Now, the transmission tomorrow emotional intelligence in becoming rich. So, transmission လေးကိုကျမတို့ကတကယ်တမ်းကတော့ recorded content အနေနဲ့လုပ်ဖို့အရာ However အခုလောလောဆယ်မှာအားလုံးသိတဲ့အတိုင်းပဲကျမတို့ politically economically ဆူညံနေရတယ်အများကြီးပဲ right ကိုကနိုင်ငံတွင်းမှာပဲမရှိကိုရဲ့အသည့်တွေမိတ်ဆွေတွေတကယ်ချင်းတွေရှိမယ်တရားမှမရှိဘူးကိုကလုံးဝမြန်မာနိုင်ငံနဲ့အဆက်အသွယ်ပြတ်နေတယ်ဆိုရင်တောင်မှပဲသတင်းတွေကြားတာတွေရှိလိမ့်မယ် or အဲ့ဒါတွေနဲ့ဘာမှမပတ်သက်ဘူးဆိုရင်တောင်မှပဲကို life မှာငွေကြေးနဲ့ပတ်သက်ပြီးတော့ relationship နဲ့ပတ်သက်ပြီးတော့ health နဲ့ပတ်သက်ပြီးတော့ we all have challenges me included ကျမကိုယ်တိုင်မှာလည်း I have my own challenges as well so ဒီနေ့ transmission တော့ကျမ story လေးနဲ့ကျမအရင်ဆုံးဖွင့်ချင်တယ် and then အဲ့ဒါပြီးသွားလို့ရှိရင်နောက်တချို့တခြားသူတွေရဲ့ story လေးတွေတချို့လည်းကျမပြောပြချင်တယ် and my intention for today's transmission အတွက်ကျမရဲ့ intention ကဘာလဲဆိုတော့ကျမရဲ့ community ထဲမှာအားလုံးသိတဲ့အတိုင်းကျမမှာ programs တွေ courses တွေevents တွေ retreats တွေအများကြီးပဲရှိတယ် right and then ကျမတို့ရဲ့ offerings တွေကိုကြည့်မယ်ဆိုရင်အခု40ကျော်တယ် I think အခုဆိုရင်အခု50နီးပါးတောင်ဖြစ်နေပြီချစ်နေ as you already know ကျမဒီအလုပ်ကိုလုပ်နေတာအခုဆိုရင်10နှစ်ကျော်သွားပြီအဲ့ဒီကာလအတွင်းမှာကျမ versions တွေအမျိုးစုံပြောင်းခဲ့တယ် personally as well လူကိုယ်တိုင်ကလည်းပုံစံတွေအမျိုးမျိုးပြောင်းလာတယ် just imagine ဝင်ခဲ့တဲ့10နှစ်က Arabelle စကားပြောတဲ့ပုံတွေ့ဘူးကြလားတော့မသိဘူးအဲ့တော့so today we are going to talk about like literally တိလာအဲ့လိုမျိုးခွင့်ပြတဲ့ဒုက္ခလေးလိုပဲ you know စကားပြောနေတဲ့ပုံက and အဲ့ဒီကနေပြီးတော့ကိုယ်တိုင်ကျမဒုက္ခတွေလည်းအများကြီးရောက်ခဲ့ရရှိတယ် challenges တွေလည်းအများကြီးဖြတ်သန်းခဲ့တာရှိတယ်အောင်မြင်မှုတွေလည်းအများကြီးရခဲ့တယ် so the highs and the lows I've gone through relationship ဘိုင်းကိုကြည့်မလား I've gone through so much ကျမရဲ့ stories တွေကိုဒီမှာလူတွေအကုန်လုံးလည်းသိကြတဲ့အတိုင်းပဲအဲ့ဒီ and I can tell you now that I have the best relationship right now and ဒါပေမဲ့ဒီ relationship ကဟာချစ်တယ်ကြိုက်တယ်ဆိုတာထက် finally I feel like တကယ်ကိုကျမ match ဖြစ်တဲ့သူတယောက်ကိုကျမ life ထဲမှာရှိနေတယ်လို့ရောက်လာတဲ့နေရာဟာကျမ manifestation တွေ affirmation တွေထိုင်လို့မဟုတ် because I did the work on myself right ကျမကိုယ်တိုင်relationship တခုတည်းဒီသူနဲ့ဆိုလို့ရှိရင်အခုဆိုရင်ကျမတို့မကြခင်မှာ almost 3 years now right ဒါပေမဲ့အဲ့ဒီ3 years ကကျမတို့ yeah it's a secret ဘယ်သူမှတော့မသိဘူး so 3 years မှာ now အဲ့ဒီ3 years လုံးကကျမတို့ဟာချစ်လိုက်တာကြိုက်လိုက်တာလွမ်းလိုက်တာဖြစ်နေတာလုံးဝမဟုတ် and in fact most of this 3 years ကပတ်လိုက်ဖြတ်လိုက်မတည့်လိုက်ကျမရဲ့ patterns တွေတက်လာလိုက်ကျမထွက်ပြေးလိုက်ပြီးသွားရင်မဟုတ်ဘူးဆိုပြီးကိုယ့်နေကိုပြန်ဆွဲခေါ်ပြီးတော့ you gotta lean in အဲ့ဒီစကားလုံး leaning in is so important because relationships are triggers right because ကိုယ့်အတွင်းမှာရှိတဲ့ကိုမမြင်ရတဲ့အရာတွေကိုသူတို့ကမိမောင်းထုတ်ပြနေတာအဲ့တော့ကိုအရင်တုန်းကကြုံခဲ့ဘူးတဲ့သူတွေနဲ့ relationship တွေကပါလာတဲ့အထုပ်တွေကလည်းကျမကိုယ်တိုင်နဲ့ထမ်းထားတော့မယ်အဲ့ဒီခါကျတော့တခုခု trigger လာလုပ်ပြီး तू ကမှန်ကြီးလာထောင်ပြပြီဆိုရင် I'm like တော်ပြီကွာငါ deal မလုပ်ချင်တော့ဘာဖြစ်လဲငါယောက်ျားမလို့ငါဘယ်သူမှမလို့ငါချက်ပေါ်ငါရက်တည်နေတာငါဘယ်သူမှလည်းဘာမှပေးစရာမလို I can really be on my own I've created my life တခုလုံး I've created myself ဘယ်သူမှဖန်တီးပေးထားတာမဟုတ်ဘူး I don't need it and အဲ့ဒီ ego ကကျမကိုယ်တိုင်တေးသေးချာချာကြည့်ရတယ် because အဲ့ဒီ ego မြင်သွားတဲ့အချိန်မှာအပေါ်ယံပြောတော့ငါရန်တော်တယ်ငါလုံနိုင်နေငါဘယ်သူမှမလိုအပ်ဘူးတကယ်တမ်း what I'm doing is or what I was အရင်တော့ကဘာလုပ်နေကြတာလဲဆိုတော့အဲ့ဒီ ego ရဲ့အနောက်မှာကျမတကယ်တမ်းပြောနေတာ I'm scared ကျမဘာကိုကြောက်တာလဲဆိုတော့အရှိတမ်းပြလိုက်မှာကြောက်တယ်ကိုယ့်ရဲ့ vulnerability ကိုပြမှာကြောက်တယ်ကိုရှော့လိုက်လို့ရှိရင်ခေါင်းမတက်သွားမှာကြောက်တယ်ဘာဖြစ်လို့လဲအရင်တော့ relationship တွေကအဆင်မပြေခဲ့တဲ့အတွက် then ကျမမှာ identity ခံယူထားတဲ့ခံယူချက်တစ်ခုကဘာလဲဆိုတော့ငါကောင်းမွန်တဲ့ relationship တစ်ခုကိုငါဖန်တီးနိုင်ရဲ့လားဆိုတဲ့ doubt ကကျမမှာအများကြီးရှိတယ် right and so ဒါကိုကျမအခုပုံဝင်လင်းချပြခြင်းဟာဒီ topic နဲ့လုံးဝကွက်တီးဖြစ်နေလို့ကျမပြောပြတာ and likewise ကျမ live မှာ Instagram မှာ Facebook stories တွေပေါ်မှာတွေ့မယ် yes I'm in a beautiful home ကျမတစ်နေ့ကျမနေတဲ့ထိုင်တဲ့ပတ်ဝန်းကျင် I'm expanding ဒါပေမဲ့အဲ့လိုကြည့်လို့ရှိရင် oh yeah သူကတော့ဟိုမှာအကောင်းစားတွေနေပြီးတော့ပျော်နေတာပဲငါတို့ကတော့ဒီမှာဒုက္ခရောက်နေတာပဲ well don't think like that ကျမအမြဲတမ်းပြောတဲ့စကားလုံးရှိတယ် walking with pain and power ကျမ life မှာ
in any given moment in time ဘာ challenges တွေဖြတ်သန်းနေရလဲဆိုတာကိုဘယ်သူမှမသိဘူး right ဒါပေမဲ့အဲ့ဒါတွေကိုဖြတ်သန်းနေရပြီမဲ့ကျမကဆက်ပြီးတော့ deep with my power ဆက်မရှောင်နေဘူးလားဆိုတော့ it's not I am still walking with both pain and power so ဒါကြောင့်ကျမရဲ့ life ကရပ်သွားတယ်ဆိုတာမရှိဘူးမရပ်သွားဘူးဆက်သွားနေတယ် I'm still expanding despite ကျမငိုနေရင်တော့မှ despite ကျမဒုက္ခရောက်နေရင်တော့မှ despite ကို doubts တွေပြည့်နေရင်တော့မှ right and အဲ့လိုမျိုးရှောင်ရင်းနဲ့အခုဒီနေရာကိုရောက်လာတယ် please တစ်စက္ကန့်မှာကျမဘဝမှာအပူပင်မရှိဘူးလို့မထင်ပါနဲ့ပူပင်တွေကများလွန်းကြည့်လို့တခါလေကြာရင်ငိုစရာမျက်ရည်တောင်မရှိတဲ့အချိန်ကြီးဖြစ်တယ် I'm serious right ဒါကျမကိုတနာဖို့ပြောတာလည်းမဟုတ်ဘူးတနာစရာလည်းမလို I don't need anybody's sympathy because ဒါတွေအကုန်လုံးကကျမစီကိုရောက်လာတယ်ဆိုတာ that's because I can hold it right and so အဲ့လိုမျိုးရှောက်တဲ့အချိန်မှာကျမကငါလုံနိုင်တဲ့ hey ဆိုတဲ့ energy နဲ့သွားတာလားဒါမှမဟုတ်လို့ရှိရင် you know what အခုချိန်မှာငါပြုတ်ကြနေတယ်ကျမအိမ်မရတဲ့ညတွေအခုချိန်ထိရှိသေးတာပဲ right တခါလေကြာရင် anxiety တွေများလွန်းတော့ဒီရင်ဘတ်ထဲကနှလုံးခုန်တာကိုထိုင်နေရင်းနဲ့တော့မှကြားနေရတယ် you know like ကျမတို့ဟိုနားတွေကိုနှကြက်ထည့်လိုက်လို့ရှိရင်ကိုယ့်ရဲ့သွေးခုန်နှုန်းတွေကိုကြားနေရတယ်လေ just like that ငုတ်တုတ်ကြီးထိုင်နေနဲ့ဒိန်းနဲ့ it's almost as if ကျမရင်ဘတ်ထဲကဒီနှလုံးကပေါက်ထွက်တော့မလို့ပဲဒီနေ့အထိကြုံရသေးတဲ့ရက်တွေရှိတယ် never not even for a second please မထင်ပါနဲ့ that ကျမမှာဘာမှမရှိဘူးလို့ကျမရဲ့ life က is it in flow yes ကျမရဲ့ life က is it expanding yes ကျမရဲ့ life ကလွန်ခဲ့တဲ့3လ6လထက်ပိုပြီးတော့ကောင်းလာလား yes ကျမမှာအပူပင်တွေလွန်ခဲ့တဲ့3လထက်6လထက်ကြီးတဲ့အပူပင်တွေရောရှိလား yes right so I figured out that ဘယ်နေရာပဲရောက်ရှိမှာပဲဘယ်နေရာပဲရောက်လာမှာပဲ so then what is the way for me to walk then အဲ့ဒီအချိန်မှာ emotional intelligence ကအင်မတန်အရေးကြီးတာကိုတွေ့လာရတယ် and with that as well ကျမအခု I have to speak into what's happening right now and အခုကျမတို့ဒီမှာရှိတဲ့သူတွေအကုန်လုံးမြန်မာလူမျိုးတွေကြီးပဲခုနကျမပြောတဲ့အတိုင်းမြန်မာပြည်နဲ့အဆက်အသွယ်ရှိတဲ့သူရှိမယ်အဆက်အသွယ်မရှိတော့တဲ့သူရှိမယ်ချို့တွေနိုင်ငံခြားမှာအကြိုင်းနေနေတဲ့သူ family တောင်မှမရှိတော့တဲ့သူတွေလည်းရှိတယ်တချို့တွေကအခုအဲ့ဒီထဲမှာ you are deep in it and I also understand that တခါတလေကြာရင် social media can be misleading right and so အဲ့ဒီအချိန်မှာespecially ကျမရဲ့ဒီလူမျိုး closest container မှာအတူတူတွဲလုံနေကြတဲ့အချိန်မှာငါတို့ကတော့ဒီအထဲမှာရောက်နေပြီသူကတော့ตาရနေတယ်ဆိုတဲ့အတွေးမျိုးကျမကိုပဲဖြစ်ဖြစ်သူများကိုပဲဖြစ်ဖြစ်မဖြစ်စေချင်ဘူး။ဘာကြောင့်မဖြစ်စေချင်လဲဆိုတော့ the work တကယ်လုပ်ရမယ့်အလုပ် the work is in leading yourself ကို lead လုပ်နိုင်ဖို့အဲ့တော့အဲ့ဒီ leadership ကကျမတို့ life မှာကဲ something exciting လုပ်နေမယ်ကွာ project အသစ်စနေမယ် business အသစ်စနေမယ်you know အခု social media မှာစပြီးကြော်ညာနေမယ်whatever that you are doing exciting အဲ့ဒီလိုမျိုးလုပ်နေတဲ့အချိန်မှာ it's very easy အဲ့ဒီ self leadership ကလွယ်တယ်ဘာလို့လွယ်လဲဆိုတော့ okay ငါညတွေလည်းအိမ်မရဘူးငါရဲ့ products တွေလည်းလူတွေဝယ်မှာလားမဝယ်ဘူးလားမသိဘူးငါစိတ်ပူတယ်ရှိတယ်ဒါပေမဲ့ it is easy what's hard is ကျမတို့ when the walls are caving in ပြောချင်တာကျမတို့ဒီအခန်းထဲမှာထိုင်နေအခုလိုမျိုးကျမတို့ politically economically လူတိုင်းကြုံနေရတဲ့ situation ဟာတစ်ခါလေကြာရင်ဘက်မှာဘေးမှာလေးဘက်လေးတန်မှာရှိတဲ့နေရနေအကုန်လုံးက it's almost as if ကိုယ့်စီကို it's almost like caving in အဲ့ဒီအချိန်မှာကျမတို့အသက်ရှူလို့မရတော့အဲ့ဒီအချိန်မှာ it's real ကျမတို့အလုပ်တွေ impact ဖြစ်လာမယ်စိတ်တွေ impact ဖြစ်လာမယ် and in that moment that is the work ဘာဖြစ်လို့လဲဆိုတော့ကျမတို့လူတိုင်းရုပ်ရှင်တွေကြည့်ဘူးပဲကွာရုပ်ရှင်တွေထဲမှာဆိုရင်ကျမလွန်ခဲ့တဲ့ I think 6လလောက်တုန်းကကြည့်ထားတဲ့ TV series ကိုဥပမာပြောရလို့ရှင်သူတို့လေမြန်ကြီးနဲ့ပြန်သွားပြီးတော့အဲ့ဒီလေမြန်ကြီးကသူတို့alternate universe ရောက်ပြီးတော့လေမြန်တက်ကြသူတို့ဖြစ်သွားပြီးသူတို့ကျွန်းပေါ်မှာ stuck ဖြစ်နေတဲ့အချိန်မှာအစတော့ကတော့လူတွေအကုန်လုံးကလေမြန်ပေါ်မှာအတူတူပဲဒါပေမဲ့အဲ့ဒီမှာ life and death တကယ်ကိုသေရေးရှင်ဖြစ်လာပြီအဲ့ဒီအချိန်မှာလူတွေရဲ့တကယ်အယောင်တွေကပေါ်လာပြီ right အဲ့ဒီအယောင်တွေကဘာလဲဆိုတော့တချို့တွေကသူများကိုငါအစားငါမှဒါပဲရှိရင်ငါအဲ့ဒါကိုနှစ်ခုခွဲကြွေးမယ်
right တချို့သူတွေကကြတော့သူတို့မစားမှာဆိုလို့ရှိနေဟာတဲ့အကုန်လုံးခိုးပြီးတော့မြေရောက်ထဲမှာဖွက်ထားတဲ့သူတွေရှိတယ်တချို့တွေကကြတော့အနောက်ကနေပြီးတော့ဟိုဓာတ်နဲ့လိုက်ထိုးပြီးတော့ because သူမကျေနပ်တဲ့သူရှိမယ်အဲ့တော့သူ့ကိုရှင်းလိုက်ဆိုပြီးတော့ဟိုရန်တိုက်ပေးမယ် you've seen those movies right အဲ့ဒီလိုမျိုးရုပ်ရှင်တွေမှာကျမတို့တကယ်ကို real life crisis ကြီးဖြစ်လာပြီဆိုလူတွေရဲ့အယောင်တွေကပေါ်လာတယ်ဟုတ်တယ်မလားကျမတို့ပုံမှန် daily ရှိတဲ့ကိစ္စလေးတွေနဲ့ဆိုရင်တိတ်မသိတာဘူး and likewise energetically မြန်မာနိုင်ငံတစ်ခုတည်းမှာမဟုတ်ဘူး globally အခုကျမတို့ရောက်နေတဲ့အချိန်ဟာ it's a pivotal moment ဘာလို့ pivotal moment လဲဆိုတော့ဒီအချိန်မှာကျမတို့က remember covid days 2020အစမှာအုံတိုင်းကျဲပြီးကဘာကြီးကပြောင်းပြန်ဖြစ်သွားတယ် right everything started shutting down ဒါဘာကြီးမှန်းလည်းမသိဘူးဘာအကောင်တွေဘာ virus တွေမှန်းလည်းမသိဘူး remember those days အဲ့ဒီမှာ oxygen တွေရှာဝါတွေရှာ oximeter တွေရှာအမျိုးစုံအုံတိုင်းကျဲသွားတဲ့အချိန်မှာကျမတို့အဲ့ဒီတုန်းကမှတ်မိလို့ရှိရင်လူတွေကိုဘာတွေ့ရလဲတကယ်အဆင့်တွေတွေ့ရတယ်အစစ်က despite အုံတိုင်းကျဲနေတောင်မှပဲတကယ်ကိုလူတွေကိုကူညီခြင်းတဲ့လူတွေလည်းထွက်လာတယ်လို့မျိုးအုံတိုင်းကျဲနေတဲ့အချိန်မှာသားသမီးတို့တော့မှငါနားမလာနဲ့နေပါနေတကားပိတ်နေဆိုပြီးတော့ဖြစ်တဲ့သူတွေကိုတွေ့ရတယ်လို့မျိုးဒီမှာ Australia မှာဆိုရင်အဲ့တုန်းကခဏခဏကြုံရတယ်မိသားစုတွေတငယ်ချင်းအရင်နေသူကနဲ့သူလမ်းထိပ်ကလေးကိုထွက်သွားတာ mask မပါရင်ပလိတ်ခေါ်တိုင်းနေ you know ဟိုအချင်းချင်းကိုထိုးနှက်ကြတာတွေကကြောက်ဖို့အရန်ကောင်းတယ် so again what I'm saying is အခုချိန်ဟာကျမတို့ energetically ကျမတို့မြန်မာပြည်နဲ့အဆက်အသွယ်ရှိသည်ဖြစ်စေမရှိသည်ဖြစ်စေကျမတို့ကမြန်မာသွေးဖြစ်နေတဲ့အတွက် somehow somewhere အခုဖြစ်ပြနေတဲ့အရာတွေကကျမတို့ကို energetically connect ဖြစ်နေတယ် whether we like it or not okay အဲ့လိုမျိုး connect ဖြစ်နေတယ်ဆိုတာဘာနဲ့တူလဲဆိုတော့ကျမခဏခဏပြောနေတာကိုကြားဘူးလိမ့်မယ်အမေနဲ့ကလေးတွေနဲ့ the mother and the children တကယ်ကိုမွေးခင်ဘိုက်ထဲမှာရှိတော့ကကျမပြောဘူးတယ် right ကလေးတွေကအမီနဲ့ဟို umbilical cord ကနေအဲ့ဒါကိုဘာကြိုးလို့ခေါ်လဲမသိဘူးမြန်မာလိုရေးပြပါအောင်ကျမမသိလို့အဲ့ဒီဟိုကြိုးနဲ့ဟိုဘိုက်မှာအစဟိုဖြစ်နေတယ်။ Now မွေးလာတဲ့အခါကျတော့ချက်ကြိုးလေးကိုဖြတ်လိုက်ရတယ် right ဖြတ်လိုက်ပြီးတဲ့အချိန်မှာကျမတို့ကထင်တာကပြီးသွားပြီပြတ်သွားပြီ physically you are separated from your mother ဟုတ်တယ်နော်ဒါပေမဲ့အဲ့လိုမျိုး physically separated ဖြစ်နေတာတောင်မှပဲဒီသားသမီးဟာ10နှစ်အနှစ်20အနှစ်30နိုင်ငံခြားရောက်သွားပြီကမ္ဘာတစ်ဖက်ရောက်သွားပြီအမေကဒီမှာကြံနေခဲ့တယ်ဒါပေမဲ့အဲ့ဒီသားသမီးတစ်ခုခုဖြစ်နေမကောင်းနေစိတ်ဓာတ်ကြနေဒီအမေကဘာလို့ခံစားလို့ရတာလဲ That's called entanglement right entanglement ဆိုတာကကျမတို့ဟို metaphysics ဘက်ကနေကျမတို့ it's already a proven thing and what is proven is ကျမတို့လူတစ်ယောက်နဲ့တစ်ယောက်ဟာ DNA share လုပ်လိုက်ပြီဆိုရင် right and most importantly energetically entangle ဖြစ်နေပြီဆိုရင် yes မေတ္တာကြောင့်လည်းပါတယ် it's also like on an energetic level ကျမတို့အဲ့ဒီ entanglement လာရှိနေပြီဆိုရင်ကျမတို့မိဘနဲ့သားသမီးနဲ့မပြောနဲ့ရီးစားတော့မှာပဲခဏခဏကျမပြောဘူးပါတယ်ကိုယ်လိန်နေပြီဆိုရင်ကိုသိနေပြီ right ဒါမှမဟုတ်ရင် तू ကတခြားနိုင်ငံမှာအလုပ်သွားလုပ်နေတယ် तू ကိုယ်ကိုဖောက်ပြန်နေဆိုရင်ကိုယ်မှာဘာအထောက်ထားမှမရှိဘူး तू ပုံစံလည်းတစ်ချက်မှမပြတ်ဘူး but you know that something is not right ဟုတ်တယ်မလားအဲ့ဒါမျိုးတွေခဏခဏကြားဘူးတယ် that is entanglement အဲ့တော့ကျမတို့ကဒီဘိုက်ကချက်ကြိုးကပြတ်သွားပြီမြင်ကျမတို့မှာ energetic cord ကရှိနေသေးတယ် likewise ကျမတို့အခုမြန်မာနိုင်ငံနဲ့ကျမတို့နဲ့အဲ့ဒီ energetic cord ကရှိနေတော့မယ်အရန် strong ဖြစ်တဲ့ cord နဲ့တိတ် strong မဖြစ်တော့တဲ့ cord နဲ့ပဲကွာတယ် okay so the reason why I'm saying this is အဲ့ဒီ energetic cord ရှိနေတဲ့အချိန်မှာကျမတို့က if we don't do the work ဒီအလုပ်ကိုမလုပ်ဘူးဆိုရှင် somehow some way ကျမတို့အဲ့ဒီဖြစ်နေတဲ့အရာတွေကကျမတို့ impact ဖြစ်လိမ့်မယ်အဲ့ဒီ impact ကဘလို့ကနေလာတာလဲဆိုတော့ကျမတို့ဗီဒီယိုလေးတွေထဲမှာမြင်ဘူးလားမသိဘူးရေခဲစခဲပြီဆိုရင်တဖြည်းဖြည်းနဲ့အဲ့အရာလေးတွေရေခဲရတဖြည်းဖြည်း freeze ဖြစ်သွားတယ် right
freeze ဖြစ်သွားပြီးအဲ့မှာတဖြည်းဖြည်းနဲ့ crystal လေးတွေ form လုပ်လာတယ်ပြီးရင်ဆိုပြီးတော့လုံးဝတစ်ခုလုံးကြီးခဲသွားတယ် you've seen that right ကျမတို့frozen ကလေးတွေကြည့်တဲ့ cartoon မှာကြည့်တယ်ဆိုလို့ရှိရင်လေသူတခါတည်း ice cream ကလှုပ်လိုက်လို့ရှိရင်ရေခဲတွေအကုန်လုံးနဲ့ဆိုပြီးအကုန်လုံး everything starts freezing up မြင်ဘူးတယ်ဟုတ် likewise အခုကျမတို့က energetic cords တွေရှိနေသေးတဲ့အတွက်အခုအဲ့ဒီရိုက်ခတ်လာတဲ့ရိုက်ခတ်မှုတွေကကျမတို့စီကို just like that သူကဟိုတောင်ပေါ်ကနေပြီးတော့ဒီလို boulder ကြောက်တုံးကြီးကိုကိုယ့်ပေါ်ပြစ်ချလိုက်တာမဟုတ်ဖြည်းဖြည်းနဲ့အပင်နေမြေကြီးအောက်မှာအမြစ်တွေပွာလာသလိုပဲ right ကျမတို့အိမ်မှာအပေါ်ကနေကြည့်လိုက်လို့ရှိရင်တော့ဆေးတွေတုပ်ထားတဲ့နံရံအကောင်ဒါပေမဲ့အဲ့ဒီအောက်မှာဝင်သွားတဲ့ခြတကောင်ကနေပြီးတော့ပွားလိုက်တဲ့ဟာကတဖြည်းဖြည်းနဲ့အနောက်မှာခြစားပြီးတော့ဖြစ်နေတယ်လို့ပဲအခုကျမတို့ energetically ဖြစ်နေတဲ့အရာကျမတို့ကိုအတွင်းမှာ it's impacting all of us that's why in this moment emotional intelligence is so important because ကိုယ့်ရဲ့ EQ ဟာမမြင့်ဘူးဆိုရင်ကိုယ့်ရဲ့ emotions တွေဟာမြင့်နေမယ်ဆိုရင် your intelligence will go down ဘာဖြစ်လို့လဲဆိုတော့အဲ့ဒီ emotions တွေမြင့်နေတယ်ဆိုတာကဘာနဲ့တူလဲဆိုတော့ခုနကကျမပြောသလိုအစိတ်လိုပဲပွားနေပြတ်နေအဲ့ဒီအစိတ်ကကျမတို့ရော့ Romeo and Juliet လိုမျိုးပလင်းလေးပေးပြီးတောက်လိုက်လို့ပြောတာမဟုတ်အဲ့ဒီအစိတ်ကဘယ်ကနေပြတ်လာလဲဆိုတော့ကိုယ်နားမှာရှိတဲ့ပူပင်တော့ကတွေ Facebook မှာရှိတဲ့အရာတွေ now အဲ့ဒါကိုကျွန်မပြောနေတဲ့အချိန်မှာဒါတွေအကုန်လုံးကိုမကြည့်ရဘူးမပတ်သက်ရဘူးလုံးဝပြောတာမဟုတ် and I know တချို့တော့သူတွေက you are in the situation ကိုယ့်ရဲ့ business ကိုယ့်ရဲ့ life ကိုယ့်ရဲ့စီးပွားရေးကိုယ့်ယောက်ျားမိဘလုပ်နေတဲ့လုပ်ငန်းက deep in it right and so အခုအချိန်မှာ everything is out of our control ကျမတို့လက်ထဲမှာ just like covid တုန်းကလိုပဲကျမတို့လက်ထဲမှာ control ဘာမှမရှိနေဘူးဒါပေမဲ့ there is one thing that we can control and edit control ဟာ your EQ ကိုယ့်ရဲ့ emotional intelligence so my intention is that ဒီနေ့ training မှာဒီနေ့ conversation မှာကိုယ့်ရဲ့ emotions တွေကမြင့်နေတယ်မြင့်လို့မြင့်နေမှန်းမသိဘူးဆိုရင်တဖြည်းဖြည်းလေးနဲ့ပြန် short ချပြီးတော့ကိုယ့်ရဲ့ intelligence လေးကိုနည်းနည်းလေးမြင့်လာပြီးတဲ့အချိန်မှာကျမဒီနေ့ call အစမှာပြောခဲ့တယ်လို့ပဲကျမတောင်မှပဲကိုမတိလိုက်တဲ့အချိန်လေးရှိတယ်ငါတော်တယ်ငါတက်တယ်ဘယ်ယောက်ျားမှမလို့ဘူးဆိုတဲ့ခေါင်းစဉ်ကြီးအောက်မှာတကယ်တန်ကတော့ကျမကထွက်ပြေးနေတာ right and အဲ့ဒါကိုတောင်မှကိုချစ်ချင်းမမြင်ခဲ့ဘူးမြင်သွားတဲ့အချိန်မှာတောင်မှလက်မခံချင်ဘူးလက်ခံသွားတဲ့အချိန်တောင်မှပဲပြောင်းရတာခက်တယ်ပြောင်းမယ်လို့ဆုံးဖြတ်လိုက်တဲ့အချိန်ကနေဒီနေ့အထိကိုကျမ3နှစ်တောက်ကြာတယ် can you see it's a long process so today my intention is အားလုံးကရောက်နေကြတဲ့နေရာချင်းမတူဘူး and တချို့သူတွေကလည်း Arabelle အခုဖြစ်နေတဲ့အရာတွေကျမကိုဘာမှ impact မဖြစ်ဘူး great then အခုကိုဖန်တီးခြင်းတဲ့အရာတွေကို let's focus on that တချို့တွေကပြောမယ် Arabelle နင်ပြောနေတဲ့ဟာတွေနဲ့ငါတို့ကြုံတွေ့တဲ့ဟာတွေနဲ့ဘာမှမဆိုင် well ဆိုင်နေ because ဘယ်နေရာပဲရောက် everything is about your EQ ကိုယ့်ရဲ့ emotional intelligence ပေါ်မှာပဲ does it make sense yes so ဒီနေ့ကျမတို့ရဲ့ conversation it's not about becoming more it's not about ပို့ပြီးတော်လာအောင်လို့ပို့ပြီးတက်လာအောင်လို့ပို့ပြီးတော့feel good ဖြစ်အောင်လို့မဟုတ် it's about stabilizing ကျမတို့ရဲ့ emotions နဲ့ intelligence နဲ့ right အခုဒီအချိန်ဟာကျမတို့ it's a time of transition ကျမတို့အဲ့ဒီ transitional moments တွေကဟို2020တော့ one transition a huge transition right and အဲ့ဒီကနေစလာတာအခုကျမတို့2024မှာ energetically this is another transition now globally ကျမတို့ပြန်ပြောမယ်ဆိုရင် this is also the time ကျမတို့ victim ကို victimize လုပ်နေတဲ့နေရာကနေပြီးတော့ it's time for us to step out of it so အဲ့လိုမျိုး step out လုပ်တဲ့အချိန်မှာ will you lose a lot အများကြီးဆုံးရှုံးတာတွေဖြစ်နိုင်လား potentially and I know it's going to be hard ဒါပေမဲ့တခါတလေကြာလို့ရှိရင် in order for us to transition we have to lose certain things
In order for the new, the old needs to die. And အဲ့ဒါကအင်မတန်လက်ခံရတာခက်တယ်။ဘာကြောင့်လဲဆိုတော့တချို့သူတွေအတွက်က this is their life's work တစ်သက်လုံးဒီဟာကိုဖန်တီးလာတဲ့အချိန်မှာ to lose that it's going to be hard ဒါပေမဲ့ I can promise you if you can stay grounded and if you can do the work and this အခုအချိန်ဟာ now more than ever we need to do the work so with that ကျွန်မ stories လေးတွေတချို့ပြပြခြင်းတယ် and အားလုံးဒီ stories တွေကိုကြားဘူးလိမ့်မယ်ဒါပေမဲ့ it's a reminder right ကျွန်မတို့ Pakistan မှာတစ်ချိန်တော့အကောင်မလေးတယောက်ရှိခဲ့တယ် and သူ့ရဲ့နာမည်က Malala လို့ခေါ်တယ်ကြားဘူးကြလားကြားဘူးကြလိမ့်မယ် right သူအသက်ကြီးလာတဲ့အချိန်မှာသူ့ဖေကအကြောင်းပိုင်နေ and သူ့ဖေကသူ့ကိုငယ်ကလေးကပညာရေးနဲ့ပတ်သက်ပြီးတော့ he instilled education in her mind ဒါပေမဲ့အဲ့ဒီမှာ Taliban တွေကရောက်လာတဲ့အချိန်မှာသူတို့ကဘာလဲဆိုတော့ main ကလေးတွေကကြောင်းမတက်ရဘူးဆိုပြီးတော့သူတို့မှာ like the draconian rule လုပ်တဲ့အချိန်မှာဒီကောင်မလေးဟာသူက no ဆိုပြီးတော့ she spoke out and အဲ့ဒီအချိန်မှာဒီကလေးမလေးကို Taliban တွေဟာတတ်ဖို့ကြိုးစားတယ် right ဒီ story ကိုတချို့လူတွေသိလိမ့်မယ်တတ်ဖို့ကြိုးစားတဲ့အချိန်မှာသူထွက်ပြေးရမယ်အစား instead she spoke up right and she speaks up and so ဒီ story ကိုကျမတို့ကြည့်တယ်ဆိုရင် it is a real life and death situation သူယုံကြည်တာကိုသူ express လုပ်ပြတဲ့အချိန်မှာသူ့ကိုတတ်ဖို့တော့မှစ조사တာအဲ့ assassination attempt ကိုသူကတကယ့်ကို bitterness နဲ့ or ကြောက်စိတ်နဲ့သူအရှုံးမပေးဘဲနဲ့ she chose strength and so သူ့ရဲ့ mindset ကဘာလဲဆိုတော့ courage over fear now this is a real life story အားလုံးသိတဲ့အတိုင်းပဲ courage over fear and so အဲ့ဒီသူ့ရဲ့ story ကိုကြည့်ပြီးတော့ကျမတို့ကကော how can we apply and these stories လေးတွေကကျမဒီနေ့ transmission အတွက် there are so many people that I want to talk about ဒါပေမဲ့ကျမလူ3-4ယောက်ကိုကျမ example လေးတွေနဲ့ပြောပြခြင်းတယ် because ဒီလူတွေက they are the real people Arabelle ဒီတိုင်းထိုင်ပြီးပြောနေတဲ့စကားတွေမဟုတ်ဘူး right ဆိုတော့အဓိကကဘာလဲဆိုတော့ကိုယုံကြည်တဲ့အရာကို we've got to advocate it right ကိုယုံကြည်တဲ့အရာ no matter how small educate yes I'm aware of that so ကျမတို့ကတခါတလေကြားလို့ရှိရင် if you look at I forgot her name သူ့ရဲ့နာမည်ကိုအပြည့်အဝကိုကျမမှတ်မရတော့ I know that her name has Rose ဆိုတဲ့နာမည်ပါတယ်ဒီအမျိုးသမီးဟာဟို19 again ကျမနှစ်တယ်လေအတိအကျမှတ်မမိဘူးဒါပေမဲ့ it was could potentially be like back in 1920s တို့ဘာလို့ခေတ်တော့အဲ့ဒီခေတ်တုန်းကသူဟာဟို black she's a black woman and သူတို့ကဟို ဘတ်စကားစီးဝယ်မရှိ right အဲ့ဒီအချိန်မှာတော့ဘတ်စကားစီးရင်လည်းအဲ့လိုနောက်ဆုံးမှစီးရလားမသိဘူးအဲ့ဒီအချိန်မှာတော့ဘတ်စကားစီးတဲ့အချိန်မှာအဲ့လိုဘတ်စကားအချိန်မှာသွားထိုင်ပြီးတော့စီးလိုက်တဲ့အချိန်မှာအမှသူ့ကိုဆဲကြဆိုကြပြကြ because of the racism however သူအဲ့လိုမျိုးတစ်ချက်လှုပ်လိုက်တဲ့ action တစ်ချက်တည်းနဲ့ကဘာကြီးတစ်ခုလုံးပြောင်းသွားလားဆိုတော့ not straight away ဒါပေမဲ့ just because she chose courage over fear she changed everything later in the years right so ပြောချင်တာကတခါတလေကြာရင်ကျမတို့ကထင်တာ well ငါတယောက်တည်းပြောင်းလိုက်လို့ဘာမှမဖြစ်ဘူးဥပမာကျမမနေ့ကဆိုရင် supermarket မှာအခုအိမ်သက်ဆိုဘာမှမရှိတော့ဟိုစားတောက်တွေသွားဝယ်တယ်ရေသွားဝယ်တယ်ကျမရေစက်တွေပါလေဘာမှမစီစဉ်ရသေးတဲ့အခါကျတော့ I don't like buying plastic bottles ဒါပေမဲ့ရေစက်လည်းမရှိတော့ okay ဒီတစ်ခေါက်တော့ငါ plastic bottles ဝယ်မယ်ပေါ့ဝယ်မယ်ဆိုတဲ့အချိန်မှာplastic bottle အသေးလေးတွေဝယ်ပါလားဆို I don't want to because အသေးလေးတွေဝယ်လို့ရှိရင် so many more plastic bottles so အနည်းဆုံး I want to play my part which is ငါ plastic bottle အကြီးပဲဝယ်လိုက်မယ် plastic ချင်းတော့အတူတူပဲဒါပေမဲ့အဲ့အသေးပေါက်စာလေးတွေထွက်လာတာထက်စာရင်အနည်းဆုံးတစ်ခုတည်းဖြစ်နေမယ် we can all play our part and it will make a difference ဒီနေ့ဖြစ်သလားမဖြစ်သလားဆိုတာပဲမူတည်တယ် now ကျမကI donate a lot ကျမငွေတွေကိုအများကြီးလှူတယ်။ဒါပေမဲ့ကျမလှူတဲ့ causes တွေကကျမကတရိတ်ဆန်တွေကိုအရန် passionate ဖြစ်တဲ့လူဆိုတော့ကျမတို့ဟို bear poaching အဲ့လိုမျိုးဟို
တော့မှာဟို trophy hunting အဲ့ဒါမျိုးတွေလုပ်တဲ့ဟာတွေကိုကျမကလိုက်တားတဲ့အဖွဲ့တွေရှိတယ်ဆိုသူတို့တွေကိုကျမအများကြီးလှူတယ်။နောက်ပြီးတဲ့အခါကျတော့ပင်လယ်ထဲမှာငါးမြားတယ်လှေတွေဟိုကျမတို့လှေပေါက်စာလေးနဲ့မြားတာကိုပြောတာမဟုတ်ဘူးငါးမြားတဲ့သင်းမောကြီးတွေနဲ့သူတို့ငါးမြားတာဟိုစကားကြီးတွေချပြီးသူတို့ခေါ်တာ trolling လို့ခေါ်တယ်အဲ့လိုမျိုးလုံးဝစကားကြီးကိုချပြီးတော့ပင်လယ်ကျမ်းပြင်ကနေလို့ကုတ်ပြီးတော့ဆွဲလာတာဟာသူတို့အတွက်ကလွယ်တယ်ဘာကြောင့်လဲဆိုတော့ကုတ်ပြီးဆွဲလာလို့ရှင်အဲ့ဒီ net ထဲမှာရှိသမျှအကောင့်တွေကုန်ပါလာတယ် but it is actually hurting our oceans ဘာကြောင့်လဲဆိုတော့အဲ့ဒီထဲမှာမဖမ်းသင့်တဲ့ endangered species တွေရော corals တွေရောဟို lake တွေရောသူတို့မစားတဲ့လူတွေမစားတဲ့အကောင်တွေပါလာတဲ့အတွက်အကောင်တွေအများကြီးသေရတယ်ဆိုတော့အဲ့ဒါတွေကိုလိုက်ဖမ်းတဲ့လိုက်တားတဲ့အဖွဲ့တွေရှိတယ်သူတို့ဆိုလည်းကျွန်မအများကြီးပဲတို့နေလောက်ထားရရှိ now the reason why I'm saying this is ကျွန်မတို့တချို့တွေကပြောတယ်နင်ဘာလို့အဲ့ဒါတွေသွားလှူနေရလဲစားတဲ့လူတွေကစားနေဦးမှာပဲဟိုနင်အဲ့လိုသွားလို့ဘာမှမထူ no I believe that it helps because recently ကပဲကျမတို့ Iceland မှာသူတို့ဟိုအမြဲတမ်း annual ဟိုဟာ whaling season ရှိတယ်အဲ့ဒီအချိန်မှာသူတို့ကဒီ whales တွေကိုဟိုကလေးနဲ့စုပြီးတဲ့အချိန်မှာသူတို့ကဟိုထုတ်ပြီးတော့တတ်ကြတာလေ literally အရန်ဆိုးတယ်အဲ့တော့အဲ့လိုမျိုးလုပ်တဲ့ဟာကိုကျမတို့support လုပ်တယ် support လုပ်တယ်ဆိုတာတားတဲ့အဖွဲ့ကို support လုပ်တယ် and သူတို့အဲ့ဒီ bill က pass ဖြစ်သွားတဲ့အတွက်အဲ့ဒီတစ်ချိန်မှာသူတို့ whaling မလုပ်ရအောင် now my money is only a fraction my signature is only one ဒါပေမဲ့ when one comes together then we make a difference right so ဒီမှာရှိတဲ့သူတွေလေတခါလေကြာရင် well ငါပတ်ဝန်းကျင်မှာလူတွေအကုန်လုံးဒီလိုတွေပဲပြောနေကြတာပဲဒီလိုတွေပဲဖြစ်နေကြတာပဲဆိုပြီးလိုက်ပါစရာမလိုဘူးဆိုတာကိုကျွန်မ remind လုပ်ချင်တာ because ကိုယ့်ရဲ့ mindset လေးတစ်ခုပြောင်းလိုက်နိုင် it is going to make a difference now Chris Gardner ဆိုတဲ့လူကိုကြည့်အောင်ကျွန်တော်တို့ဒီမှာ Pursuit of Happiness ဆိုတဲ့ရုပ်ရှင်ကိုကြည့်ဘူးကြတဲ့သူတွေရှိလိမ့်မယ် now အဲ့ဒီမှာဆိုလို့ရှိရင် Chris Gardner ကသူကမွေးလာတဲ့အချိန်မှာငငယ်တုန်းကသူကအရန်ကိုဆင်းရဲပြီးတော့ homeless and homeless မှာသူ drugs sexual abuse အဲ့ဒါတွေအကုန်လုံးဒီလူရသူကြုံခဲ့ရတယ် and သူတစ်ချိန်မှာသူသားလေးရလာတဲ့အချိန်မှာသူ့ရဲ့စိတ်ထဲမှာသူကဖြစ်ချင်တာ stock broker ဖြစ်ချင်တာဒါပေမဲ့ he's a homeless ဖြစ်ချင်တာ stock broker ဘလို့မှမဖြစ်နိုင် right but he held the vision and he worked really hard and ကန်လေးပါတယ်ဒါပေမဲ့ကန်ဆိုတာဘာလဲကန်ရဲ့တဝက်ဟာကိုဖန်တီးတဲ့အရာကိုယ့်ရဲ့အလုပ် right ကန်ကကျမတို့ကအရင်ဘဝကြီးကိုတစ်ခုတည်းပဲပုံထားလို့မရအောင်အရင်ဘဝကပါလာတဲ့ဟာကိုလေကျမတို့ဒီဘဝမှာအတိုင်းအတာတစ်ခုထိ we can change that ဆိုတော့တူပြောရလို့ရှိရင်အဲ့ဒီ Chris Gardner ရဲ့ story ကိုကြည့်မယ်ဆိုရင်သူဒီနေ့မှာအင်မတန်ကိုအောင်မြင်တဲ့လူတစ်ယောက်ဖြစ်လာတဲ့အချိန်မှာသူ့ရဲ့ story တွေကနေအဓိက mindset ကဘာလဲဆိုတော့ perseverance persevere လုပ်နိုင်ရမယ် perseverance ခဏရင်ရှိရမယ်ဘလောက်ခေခေဘလောက်ခေခေကိုယ့်ရဲ့အရှိမရှိနေတဲ့အရာတွေကဘလောက်ပဲမဖြစ်နိုင်ပါဘူးလို့ထင် you hold the vision now and when I say hold the vision when you are deep in the process ဥပမာအခုအချိန်မှာလုံးဝအသေးကွဲဟိုဒုက္ခတွေရောက်ဟိုလုံးဝဟိုမငိုးနိုင်မကြီးနိုင်ဟိုမထနိုင်မကယ်နိုင်မရှုနိုင်ဖြစ်နေတဲ့အချိန်မှာကျမဝင်လာပြီးတော့ hold the vision ဆိုရင် yeah it doesn't make sense ဒီမှာငါကွဲနေတာအသေးရဒီမှာမြန်မြန်အောင်ကွဲနေတာနေငါ့ကိုဘာ vision နေလား hold လုပ်ခိုင်းနေရလဲ hold the vision hold the vision အဲ့ဒီ vision ကဘာလဲကိုဘယ်လို relationship ထဲမှာရှိချင်တာလဲကိုဘယ်သွားချင်တာလဲကိုဘယ်ကိုရောက်ချင်တာလဲကို life အတွက်ကိုလွတ်လပ်တဲ့နေရာတစ်ခုမှာနေချင်တယ်ငွေရေးကြေးရေးချောင်းချောင်းလဲလဲအဆင်ပြေပြေနေရာတစ်ခုမှာနေချင်တယ်အခုတကယ်ကိုအကြက်တဲအခက်ခဲထဲမှာရောက်နေတယ် deep in it Arabelle staff တွေလည်းပတ်စံပေးရအောင်မယ်ဒါတွေလည်းဖြစ်အောင်မယ်ဒါတွေလည်းဖြစ်အောင်မယ်ဟိုမှာလည်းပြဿနာတွေတက်နေဟိုမှာလည်းဘယ်လိုလုပ်မလဲ hold the vision staff တွေကိုပတ်စံအခက်ခဲပေးရတာအခက်ခဲဖြစ်တယ်ဆိုတာ business owner တိုင်းလည်းကြုံရတယ် me included right အဲ့လိုမျိုးအချိန်တွေက every business goes through the highs and the lows အဲ့ဒီ the lows ပြီးလို့ the high ကိုပြန်တက်နိုင်ဖို့က we've got to hold the vision even more အောက်ကိုပြုတ်ကျသွားတဲ့အချိန်မှာရှိသမျှပတ်ဝန်းကျင်ကလူတွေကိုအစိတ်တွေလိုက်ဖြန့်ကျင်နေတဲ့အချိန်မှာအဲ့ဒီအစိတ်ကဘာလဲငါဒီလိုခံစားနေရတယ်နင်တို့လည်းဒီလိုခံစားတဲ့နဲ့ငါဒီလိုတွေကြုံနေရတယ်အဲ့ဒါနင်တို့တွေအကုန်လုံးကြောင့်ငါဒီလောက်ဒုက္ခရောက်နေတဲ့အချိန်မှာနင်ငါ့ကိုဘာလို့မလုပ်ပေးနိုင်ရတာလဲ projection right hold the vision this is a test
အဲ့ဒီ test ကို pass မလုပ်လို့ရှင် I worry for you ကျွန်မစိတ်ပူတယ် right now let's look at Stephen Hawking Stephen Hawking ဆိုလည်းကြားဖို့ကြားလိမ့်မယ် now Stephen Hawking ကသူ့ရဲ့ဘဝမှာသူအသက် I think 21နှစ်မှာဟို ALS ဆိုပြီးတော့သူ့အတွက်အရန်ကိုဆိုးရွားတဲ့ယောဂနဲ့သူ diagnose လုပ်ပြီးသွားတဲ့အချိန်မှာသူ့မှာတကယ်ကိုဟိုသူ့ရဲ့ abilities တွေ you know ဟိုပျောက်ဆုံးသွားတယ်သူအဲ့လိုမျိုးဖြစ်သွားတဲ့အချိန်မှာဒါပေမဲ့ तू ကဘာကို passionate အရန်ဖြစ်လဲဆိုတော့ तू science ကိုအရန် passionate ဖြစ်တယ်तू ကဒီ cosmic planetary အရာတွေ तू အရန်ကို passionate ဖြစ်တယ်အဲ့ဒီအချိန်မှာ Stephen Hawking ဆိုတွေ့ဘူးလိမ့်မယ် तू wheelchair မှာဒီလိုမျိုးဖြစ်နေတာ he doesn't give in to that real life situation instead तू ကဘာယုံလဲကျမတို့ရဲ့ mindset အဓိကဘာကိုမှတ်မိရမလဲဆိုတော့ limitations only exist in the mind limit တွေအကုန်လုံးကကျမတို့ခေါင်းထဲမှာပဲရှိတယ် Would you let your limits control you or do you control your limits ကိုယ့်ရဲ့ limits တွေကို control ပေးလို့လားအဲ့ဒီ limits တွေကပါလဲ physical ability ပဲဖြစ်ဖြစ်မျက်စိမြင်တာကြားတာမကြားတာပဲဖြစ်ဖြစ်အခုလက်ရှိကြုံတွေ့နေရတဲ့အခက်အခဲပဲဖြစ်ဖြစ်အဲ့ဒါတွေကိုကိုယ် control လုပ်ခိုင်းမှာလား or are you going to take control of it yes so ဒီ Stephen Hawking စာအခုဆိုရင်တကယ်ကိုကဘာကျော် right အဲ့တော့သူ့ရဲ့ story ကနေပြီးတော့ကျမတို့ကဘာ action ယူလို့ရလဲဆိုတော့ကျမတို့တကယ်နှစ်သက်တဲ့အရာဟာပါလဲ because if you notice by now this is a pivotal moment right energetically ကျမတို့ it's a boiling point အဲ့ဒီ boiling point မှာကိုတသက်လုံး build လုပ်လာတဲ့အရာတွေပြိုကျနေတယ်လို့ခံစားရရင် energetically အပေါ်ရန်နေကြည့်လို့ရှင်တော့မကောင်း stress တွေအများများတယ် thermometer ရှိရင်ကျမရဲ့ stress level ကိုကျမဟိုတိုင်းပြခြင်းတယ်နိုင်ငံတွေပြောင်းနေတယ် right life အသစ်ပြန်စနေတယ် not because it's bad because I'm expanding right ဒါပေမဲ့တခြားဖြစ်နေတဲ့အရာတွေအများကြီးပဲဒါပေမဲ့ this is the question that I ask myself what do I love what do I love one question the second question what is in alignment with me truly in alignment with me right now right number 3 the third question what do I desire in my life now any megan you you will know exactly what you need to do အဲ့ဒါကဘာလဲဆိုတော့ကျမတို့အခု so far ရောက်လာတဲ့အချိန်အထိလုံနေတဲ့အရာတွေဟာအရင်တုန်းကတော့ alignment ဖြစ်တယ်။ဘာနဲ့တူလဲဆိုတော့ let's think about relationship တခုကြည့်အောင်။ကျမတို့16နှစ်တုန်းကဒီကောင်လေးနဲ့တွေ့တယ်။ကြိုက်ကြတယ် right အခု who here feels let me look at everyone here ဒီမှာ16နှစ်တုန်းကကြိုက်ခဲ့တဲ့ကောင်လေးကိုအခုပြန်လှည့်ကြည့်ပြီးတော့ငါဘာကိစ္စကြိုက်ခဲ့တာလဲအမလေးငါအုံနောက်မရှိလိုက်တာလို့ဘယ်နှယောက်ဖြစ်ဘူးလဲ right yes exactly 16နှစ်တုန်းကကြိုက်ခဲ့တဲ့မင်းသားရောမလေးအဲ့တုန်းကဟာကြိုက်လိုက်တာချိုးလိုက်တာသူလက်မှတ်ကလေးလိုချင်လိုက်တာအခုပျောက်သွားတာကြားပြီး Facebook ကရောက်လာတဲ့ခါကျတော့တက်လာတော့မှအမလေးငါအဲ့ကောင်ကြီးကိုကြိုက်ခဲ့တယ်အမလေးဘလို့ဖြစ်တာတော့ right no it happened to me it happened to me ဟိုတနေ့ကကျွန်မ Facebook ပေါ်မှာဘယ်သူလဲတော့မပြောပါဘူးနာမည်တက်လာဒီနာမည်ငါရမ်းမြင်ဘူးတာပဲပေါ့နော်ကျွန်မကြည့်နေဘယ်သူလဲမသိငါဒီနာမည်ရမ်းမြင်ဘူးတာပဲပေါ့အဲ့နဲ့စိတ်ဝင်စားလို့အဲ့ဒီ profile ကိုနှိပ်လိုက်တော့အဲ့ဒီရုပ်လည်းငါရမ်းမြင်ဘူးတာပဲဘယ်သူလဲပေါ့ပြီးတော့မှသဘောပေါက်သွားတယ်အဲ့ကျွန်မအဲ့လို16နှစ်19နှစ်လောက်တော့အဲ့လိုနာမည်ကြီးတဲ့သူက model လားအဲ့လိုကြော်ညာလားမင်းသားလားဘာလဲတော့မမှတ်မိတော့ဘူးကွာသိလားဟိုအခုပြောရင်နာမည်လူသိမှာမဟုတ်လို့စိုးမှာဆိုလို့မပြောတော့ဘူးသူလည်းတော့အဲ့ဒါကြီးလိုက်တဲ့အချိန်မှာဓာတ်ပုံတွေတစ်ခုတစ်ခုလိုက်ကြည့်ပြီးတော့ hey ငါဘာစိတ်ကူးနဲ့ကြိုက်ခဲ့တာလဲအဲ့လူကြီး you know what I mean so like what I'm trying to say is tomorrow life မှာအဲ့ဒီတစ်ချိန်တုန်းကကျမတို့ရွေးချယ်ခဲ့တဲ့ရွေးချယ်မှုတွေရှိလိမ့်မယ်အဲ့ဒီရွေးချယ်မှုတွေကအဲ့ဒီအချိန်မှာတော့ alignment ဖြစ်တယ် right ဒါပေမဲ့အခုရောက်လာတဲ့အချိန်မှာ it may not be in alignment anymore right အဲ့တော့အဲ့ဒီ alignment မဖြစ်တော့ဒီလူကြီးကိုငါ16နှစ်ထဲကကြိုက်ခဲ့လို့ဆိုပြီးတော့အခုချိန်ထိဒီမင်းသားကြီးကိုဆက်ကြိုက်နေဖို့လိုသေးလား no no you don't need to
but အဲ့ဒါဘာနဲ့တူလဲဆိုတော့ကျမတို့ business တွေမှာလည်းအတူတူပဲ relationship တွေမှာလည်းအတူတူပဲကျမတို့ life path မှာလည်းအတူတူပဲ career တွေလည်းအတူတူပဲ relationship တွေfriendships တွေမှာလည်းအတူတူပဲ meaning အရင်တော့ကရှိတဲ့ consciousness နဲ့အရင်တော့ကရှိတဲ့အသိနဲ့အရင်တော့ကရွေးချယ်မှုတွေနဲ့ရွေးချယ်ခဲ့တဲ့အရာတွေကိုကျမတို့ကဒီနေ့အထိ if we are trying to hold on to that now ကျမတို့16နှစ်ထဲကတွေ့ခဲ့တဲ့အတွေ့အမှုလို့ဒါပေမဲ့အခုချိန်မှာ you are going separate ways right သူကလည်းသူ့လမ်းသူရှောင်နေပြီကိုကလည်းကိုယ်လမ်းကိုရှောင်နေပြီဘလို့မအောင်ပေါင်းစည်းစရာကိုအကြောင်းမရှိတော့ would you still be together because 16နှစ်ထဲကတွေ့ခဲ့လို့ no တခါလေကြာရင် alignment မဖြစ်တော့တဲ့အရာတွေရှိတယ် yes so that happens all the time တခါလေကြာလို့ရှိရင်ငါအုံနောက်ကအဲ့အချိန်မှာဘာဖြစ်သွားတာလဲ you know and it happens a lot ကိုယ့်ရဲ့ life မှာ what do you truly love အခုကိုလုံးနေတဲ့စီးပွားရေးကိုမှရှိနေတဲ့ career ဟာကိုဆက်လုပ်တဲ့နေထင်လို့အတင်းဆုပ်ကင်ထားတာလားအခုချိန်မှာအကုန်လုံးက if everything seems to be falling apart ဒါဟာကိုယ့်အတွက် opportunity တစ်ခုလား to show you that hey this is not in alignment anymore အဲ့ဒီအချိန်မှာကျမတို့ရဲ့လူရဲ့ normal human reaction ကဘာလဲဆိုတော့ no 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 ငါဒါကိုလွတ်ချလို့မရဘူး right no ဘာဖြစ်လို့လဲဆိုတော့ငါမိသားစုတစ်ခုလုံးကဒါပေါ်မှာ depend လုပ်နေတယ် right ငါဒီမှာနာမည်ကြီးတစ်ခုလုံးဖန်တီးပြီးသွားပြီ this is who I am this is my identity ဒါငါ business ရငါရဲ့ identity တစ်ခုဖြစ်လာပြီ well the good thing is that we can always reinvent ourselves right now ကျမတို့ Beethoven တို့မသိတဲ့လူမရှိဘူး Beethoven တို့မသိရလို့မရှိဘူးသူ့ရဲ့ story ကိုကြည့်မယ်ဆိုလို့ရှင်လေသူ့ရဲ့အသက်20မှာသူ hearing ကdeteriorate ဖြစ်လာတယ် right သူနားမကြားရတော့ပြီးတဲ့အချိန်မှာသူ almost like လုံးဝ deaf စွန့်အားနာမကြားလို့မျိုးလုံးဝဖြစ်သွားတယ်မဲ့အဲ့ဒီလိုမျိုးဖြစ်သွားပြီမယ်ကျမတို့အခု Beethoven ဆိုတာကိုသူ့ရဲ့ music တွေကိုနားမထောင်ရင်တောင်မှ we all know who it is ကလေးတွေတောင်မှသိတယ် right ကလေးတွေတောင်မှသိတယ် so what it shows is that ကျမတို့ရဲ့ life မှာ adversities တွေကလာမှာပဲဘက်ပေါင်းစုံကနေလာမှာပဲအဲ့ဒီလိုမျိုး adversities တွေလာလို့ရှိရင်ကျမတို့ရဲ့ how's your EQ doing that's the question လူစိတ်ကအင်မတန်ကြောက်ဖို့ကောင်းတယ်လူကကို trick လုပ်တာ we are the tricksters အင်မတန်တော်တယ်ကျမတို့က magician ဆိုတာဟိုစင်ပေါ်မှာအုတ်ထုတ်ထဲကနေပြီးတော့ယုံဆွဲထုတ်တဲ့လူ magician လို့ထင်နေတာလက်ကလေးတစ်လုံးလုံးလိုက်ရင်အထက်မှာမီးလေးတောက်လာတာကို magician လို့ထင်နေတာအဲ့ဒီ magician နဲ့ထက်ကိုစွမ်းတဲ့လူတွေကဘယ်သူတွေလဲဆိုတော့ all of us ကျမတို့ကို we are always tricking ourselves and အဲ့ဒီ trick ကဘယ်မှာလဲဆိုဒီမှာ and when we trick ourselves and especially ခုနဒီ call အစမှာပြောခဲ့တဲ့အတိုင်း when the walls are caving in ဘယ်မှာဘေးမှာရှိတဲ့နေရန်ဒီအကုန်လုံးဟာကိုယ့်စီကိုတက်ရှူလို့မရတော့လှုပ်လို့မရတော့ငါတစ်သက်လုံး build လုပ်လာတဲ့ဒီ identity ကိုငါခွာချရတော့တစ်သက်လုံး build လုပ်လာတဲ့ဒီ business ဒီစီးပွားရေးဒီပတ်ဝန်းကျင်ဒီအတိုင်းဝိုင်းကိုငါခွာချရတော့မယ်လွှတ်ချရတော့မယ်အဲ့ဒီအချိန်မှာကျမခုနပြောတဲ့ရုပ်ရှင်လို့ပဲတေးရေးရှင်ရင်ဖြစ်လာရင်လူတွေရဲ့အယောင်တွေကထွက်လာတယ်ဝေးကြည့်စရာမလိုရုပ်ရှင်တွေတောင်ကြည့်စရာမလို covid တုန်းကအချိန်ကိုပဲကြည့်လိုက်အောင် covid တုန်းကအချိန်မှာလောက်တယောက်နဲ့တယောက်မြန်မာနိုင်ငံမှာတော့မသိဘူး US နဲ့ Australia မှာတော့ခဏတွေ့ရတယ်အချင်းနောက်ကျောသားနဲ့ထိုးနေတာ in the name of health အတွက် right so အခုအချိန်မှာကျမတို့ energetically it's at a boiling point the work is now အဲ့ဒါကြောင့်ကျမတို့ဒီနေ့သိနေတာမဟုတ်ဘူး conversation လို့ပြောချင်တာဘာဖြစ်လို့လဲဆိုတော့ the work is not ခုချိန်မှာ activation တွေ meditation တွေလုပ်ပါ it's important အဲ့ဒါချက်ကိုငါဘယ်နာမှာ trick လုပ်နေလဲ that is very important where am I tricking myself
ငါရဲ့စိတ်ရဲ့ဘယ်အပိုင်းဟာငါ့ကိုပြန်လာပြီး trick လုပ်နေလဲအခုသာကျမတို့အဲ့ဒီလိုရုပ်ရှင်နေတဲ့ရလိုမျိုးကျမတို့လေမြန်ကြီးဘဝနေပြီးတော့ပျောက်သွားပြီးတော့ကျွန်းတစ်ကျွန်းပေါ်မှာတင်နေတယ်ဆိုရင် well ကျမအခုလည်းကျွန်းပေါ်မှာဒါပေမဲ့ you know so far the ကျွန်း is good ဒါပေမဲ့ရုပ်ရှင်နေတဲ့ရလိုမျိုး alien နေလာပြီ right ဒုက္ခရောက်ပြီတည်ရရှင်ရင်ဖြစ်ပြီအဲ့ဒီအချိန်မှာ who are you gonna be သူများရဲ့အစာတွေအကုန်လုံးခိုးပြီးတော့ကောက်ထဲထိုးထည့်ထားမှာလားဒါမှမဟုတ်လို့ရှိရင်ကိုလွတ်ရင်ပြီးရောဆိုပြီးသူများအကုန်လုံးလက်ညှိုးထိုးမှာလားဒါမှမဟုတ်လို့ရှိရင် are you gonna be in deep fear ဒါမှမဟုတ်လို့ရှိရင်ခုနကကျွန်မပြောခဲ့တဲ့ stories မလာလာလိုပဲဖြစ်ဖြစ် Chris Harder လိုပဲဖြစ်ဖြစ် Beethoven လိုပဲဖြစ်ဖြစ် right would you overcome that it's hard လွယ်တယ်လို့မပြော tricks လုပ်တယ်ဆိုတာလှည့်စားတာလှည့်ပြားတာ I think စိတ်ကိုလှည့်ပြားလှည့်စားတာလို့ခေါ်တာလားလှည့်ပြားနဲ့လှည့်စားနဲ့တို့ကွာလာတော့မသိဘူး but you know ကိုယ်စိတ်ကို yeah ကိုမကြည့်ကျင်လို့မမြင်ကျင်လို့စိတ်ကနေပြီးလှည့်စားတာစိတ်ကလှည့်စားလိုက်တာ and အဲ့ဒီစိတ်ရဲ့လှည့်စားမှုကအင်မတန်ကြောက်ကောင်းတယ် so အဲ့ဒါကြောင့်ကျမတို့ဒီမှာအင်မတန်အရေးကြီးဆုံး point ကိုကျမပြောချင်တာဘာလဲဆိုတော့ it's the point about distractions now ကျမ distraction အကြောင်းခဏပြောတယ် and ဒီမှာရှိတဲ့သူတွေအကုန်လုံးလဲ distraction ကိုမသိတဲ့သူမရှိဘူး now what is distraction အရှင်းဆုံးကျမတို့ presidential mentorship မှာဆိုလို့ရှိရင် February ရဲ့ transmission it was about habit and အဲ့ဒီ habit မှာကျမတို့ဘာကြောင့်ပြောလဲဆိုတော့မနေ့နိုးလို့ရှိရင် who here okay let me check မလိန်နဲ့နော် who here မနေ့နိုးလာတာနဲ့ဘယ်သူဖုန်းကိုချင်းကောက်ကင်ပြီးကြည့်တယ်လို့ရှိတယ်ဒီမှာ who here does that okay almost everybody right ချို့တွေကလက်ကလေးကလူလေးထွက်လာတယ်တွေ့မှာဆိုတော့ I can see you yeah exactly so you know အဲ့ဒါတွေကအကျင့်လို့ဆိုပေမဲ့ကျမတို့ habit transmission မှာ presidential mentorship မှာပြောပေမဲ့တကယ်တမ်းဘာလဲဆို these are distractions now we all know စိတ်ရှုပ်လာရင်ဘာဖြစ်လဲဖုန်းကောက်ကင်လိုက်မယ် right စိတ်တုန်လာရင်ဘာဖြစ်မလဲဖုန်းကောက်ကင်လိုက်မယ်မနေ့နိုးလာရင်ဘာဖြစ်မလဲဖုန်းကောက်ကင်လိုက်မယ်ဒါမှမဟုတ်လို့ရှိရင်ကို life မှာအပူပန်စရာတွေအများများနေတယ်ဒုက္ခတွေကိုရင်မဆိုင်ခြင်းတဲ့အရာတွေရှိမယ် shopping သွားမယ်စိတ်ရှုပ်တယ်ကွာဒီနေ့ညဘားသွားအောင်ရက်တော့အောင် it's okay do it if you need to ဒါပေမဲ့အဲ့ဒီ distractions က they run deep so what are the distractions well ကျမတို့အခု2024မှာ more than ever လွန်ခဲ့တဲ့2နှစ်လွန်ခဲ့တဲ့5နှစ်လွန်ခဲ့တဲ့10နှစ်လွန်ခဲ့တဲ့15နှစ်နဲ့ဆိုရင်ဘာမှမဆိုင်တော့ distractions တွေကအများကြီးပဲအခုဆိုရင်ကျမရဲ့ဖုန်းက it's forever on mute now ကျမမှာလူတွေက message ပို့ရင် iMessage ရှိမယ် Viber ရှိမယ် Telegram ဆိုလဲအကောင့်က2ခု right Facebook personal Facebook ရှိတယ် business Facebook page ရှိတယ် Instagram ရှိတယ်ကျမရဲ့ email ကဒီ Arabelli International က email ကတခုကျမတို့ Frequency HQ က email ကတခုပြီးလို့ရှိရင်ကျမနောက်company က email ကတခု yes အဲ့တော့အဲ့ဒီမှာကြည့်လိုက်ရင်ပဲဒါကကျမအခုအပေါ်ရင်ခေါင်းမှတ်မိတဲ့အရာ6နေရာရှိနေပြီအဲ့ဒီ6နေရာပို့တဲ့ message တွေ email တွေကိုထိုင်ဖတ်တာ ਨੇ ပြီးရင်ကျမရဲ့ Telegram ထဲမှာ group တွေက16သိန်းလောက်ရှိတယ် team က group တွေလည်းရှိတယ် community က group တွေလည်းရှိတယ် imagine this အဲ့ဒါတွေအကုန်လုံးဒါကျမတနေ့ထိုင်ဖတ်နေရတယ်ကျမအခုလောက်ဆိုယူတောင်ရောက်သွားပြီသိကြတယ် so what did I do ဒီမှာရှိတဲ့သူတွေလုံးလို့မလုပ်ထားရင်လည်း I highly recommend this တချို့တော့အရာတွေကို mute လုပ်ထားလိုက်ပါ literally အခု तू message ပို့လို့2မိနစ်တည်းမှမပြန်လို့ရှိရင်ဘယ်သူမှဘာမှမဖြစ်သွားဘူး it's okay right so most of the things on my groups and phone it's all on mute my personal Facebook message ဆိုလို့ရှိရင်ကျွန်တော်မဖတ်တလောက်ပဲအဲ့ဒါတွေအကုန်လုံး everything is mute ဟို settings ထဲမှာသွားပြီးထည့်ထားတာကျွန်မသွားဝင်မကြည့်ရင်ဘာမှမတွေ့ရအောင် right and Instagram completely mute WhatsApp oh yeah WhatsApp ကြံသေးတယ်ခုနကပြော10ခုဖြစ်သွားပြီ WhatsApp မှာကျွန်မ Australian WhatsApp ရှိသေးတယ် Dubai WhatsApp ရှိသေးတယ်အဲ့တော့ what I'm trying to say is လာနေတဲ့အဖက်ဖက်ကဟာတွေကအများကြီးဆိုတော့ I mute most of the things and because they are all distractions
they're all distractions news channels တွေကျွန်မ follow လုပ်ထားတဲ့ news channels တွေရှိတယ် Australia ဆိုရင် ABC News ဆိုပါတော့ကျွန်မတချို့ဟာတွေသိချင်တော့ကျွန်မလုပ်ထားရှိတယ်ဒါပေမဲ့ကျွန်မအဲ့ဒီမှာ specifically ကျွန်မဟို notification တွေကိုလည်းထားထားတယ် so that မလိုတဲ့ဟာဘာမှတက်မလာအောင်လို့ iMessage မှာ most of the time အကုန်လုံးက mute ကျွန်မဖွင့်ထားတာဆိုလို့ family ဟာရှိမယ် oh signal ကြံသေးတယ်ဒါဆို17ခုဖြစ်သွားပြီ you know what I mean so what I'm saying is distractions are everywhere now any distractions yeah let's go deeper and if we go deeper any distractions yeah it's all around us it's all around us ကျွန်မတို့ဆိုလို့ရှိရင်တချို့လူတွေကပြောတယ် life မှာအဆင်ပြေနေတဲ့ဟာတွေလူတွေကိုထုတ်မပြနဲ့ and I say why လူမြင်ကခံရမယ် why now ငိုနေတဲ့လူအရှိမတော့ကျွန်မသွားကပြမနေ right ဒုက္ခရောက်နေတဲ့လူအရှိမတော့သွားပြော hey ငါ့ကိုကြည်စမ်းငါရမ်းမိုက်တယ် hey ငါဘွား I'm not going to do that I have common sense but imagine any distractions yeah it runs so deep because အခုအချိန်မှာကျမတို့လူတိုင်းဟာ so easy to manipulate so easy ကျမ covid တုန်းကလည်းဒီစကားကိုပြောခဲ့တယ်ရှေးခေတ်တုန်းကစဉ်းစားကြည့်ကျမတို့1950တုန်းကဟိုဘက်ရွာဒီဘက်ကရွာသတင်းကိုကြားခြင်းနွားလဲနဲ့မောင်းရသေးတယ်ဟိုဘက်ကိုအဲ့ဒီနွားလဲနဲ့လူကလမ်းမှာခလုတ်တိုက်လို့ရှိရင်ဟိုဘက်ရရင်ဖားရိုက်တယ်ဖြစ်သွားအောင် yes အဲ့တော့အဲ့ဒီမှာကျမဟိုဘက်ရွာမဟုတ်ဘူးရိုးတရားကိုကျမဒီသတင်းကိုဖြန့်ခြင်းနေဆိုလို့ရှိရင်အဲ့ဒီနွားရိုးတရားကိုမရောက်တော့ဘူးတော်တော်နဲ့ right အဲ့တော့အဲ့ဒီကနေမှရိုးတရားကနေမှတစင်ကျမဂျပန်ကိုပို့ချင်ပါတယ်ဆိုတော့စောင့်ပြီးတော့ပဲ2နှစ်3နှစ်လောက်ဘယ်သူမှတ်မိလဲဟိုရှေ့ခေတ်တုန်းကကျမမှတ်မိတယ်ငယ်တုန်းကအဲ့လိုမျိုးကျမဆယ်ကျော်သိအရွယ်တုန်းကအဲ့လိုအဲ့တော့နိုင်ငံခြားအကိုကြီးပေါ့သူကျမကိုကြိုက်လို့ဆိုပြီးတော့အဲ့လိုအမေရိကပေါ့နော်အဲ့ခေတ်တုန်းကတော့တခါမှလည်းမရောက်ဘူးမြင်လည်းမမြင်ဘူးအမေရိကနေဒီကိုကြီးကစာတွေရေးတာပေါ့သူဘယ်လိုချစ်ကြောင်ကြိုက်ကြောင်ဆိုပြီးရင်ဖွင့်ပြီးတော့စာတွေရေးတယ်အမလီသူ့စာတွေဆိုကိုကတော့သူ့ကိုကြီးစားလည်းမဟုတ်ကြိုက်လည်းမကြိုက်ဘူးဟိုစာလည်းမပြန်အောင်ဒါပေမဲ့သူ့စာတွေကိုဖတ်ချင်လို့ကို့မှာစောင့်လိုက်ရတာအဲ့တော့ तू ကနေပြီးတော့ဟိုမှာ तू အဲ့လိုစာတစ်စောင်ပို့လို့ရှိရင်လားနဲ့ချီကြတယ်ရောက်လာပို့ right အခု all we need to do is put up a post Facebook post လေးတစ်ခုလုပ်လိုက်လူတစ်တောင်းတစ်သိန်းတစ်သန်း at your fingertips so အခုအချိန်မှာကျမတို့ mental health is all time high ဘာဖြစ်လို့လဲဆိုတော့ because of this social media အဲ့တော့တနေရာမှာတစ်ခုခုဖြစ်လာပြီဆိုပြန်ရတာအရန်လွယ်တော့အဲ့ဒီ distractions တွေကကျမလူကြီးတွေနဲ့လည်းခဏခဏစကားပြောဘူးတယ်အဲ့ဒီလူကြီးတွေနဲ့စကားပြောတဲ့အချိန်မှာကျမတို့လူကြီးတွေတချို့ကဘာပြောလဲဆိုတော့ no သတင်းဆိုတာသိရမှာပေါ့မသိလို့ဘယ်ရမလဲ I understand we need to know ဒါပေမဲ့ to what extent do you want to know right well တကယ်ကိုဒါတွေကဖြစ်နေ I understand တကယ်ဖြစ်နေတာအခုချိန်မှာစီးပွားရေးတွေတကယ်ထိခိုက်နေတာတကယ်ကိုလာခတွေမပေးနိုင်တာတကယ်ကိုဟိုအကြက်တဲတွေရိုက်နေတာ I understand ဒါပေမဲ့အဲ့ဒီဓာတွေကိုကိုဘလောက်အထိထပ်ပြီးတော့လိုချင်နေသေးတာလဲအဲ့ဒီလာမယ့် distractions တွေကိုကျမတို့က what if we move that out away တောင်ပို့စရာမလိုခဏလေး move that out and then ဒီထဲမှာ if we can bring our emotions down and bring our intelligence up and then Viktor Frankl လိုမျိုး Chris Harder လိုမျိုး Beethoven လိုမျိုး Stephen Hawking လိုမျိုး Malala လိုမျိုးတကယ်ကို we all know Viktor Frankl right ဒီမှာခဏခဏအဲ့ story ကိုပြောဘူးတယ်သူက concentration camp မှာသူဖမ်းခံရတာအဲ့ဒီအချိန်မှာသူ့ရဲ့မိသားစု literally every single one of them သူ့အရှိမ tortured အလုပ်ခံပြီးအသက်ခံရတာ now အဲ့ဒီအချိန်မှာ it's very hard ဒါပေမဲ့what if we bring ourselves back in here because that's what emotional intelligence is about so အဲ့ဒီ emotional intelligence right နံပါတ်1အချက်ကဘာလဲဆိုတော့ resilience ဆိုတာကဘာလာငါခံနိုင်တယ်ဆိုတာမှန်တယ်အဲ့ဒါချက်ကိုအပြင်မှာရှိတဲ့ဆူလောင်နေတဲ့အရာတွေဟာကျွန်မ finding peace in the chaos ဆိုတဲ့ training လေး free training လေးအတိုင်းပဲ right ပြင်ပမှာဆူလောင်နေတဲ့အရာတွေကို how can we be the eye of the storm ဘယ်လိုမျိုးနေနိုင်မလဲ now you might say that well Arabelle ဒါတွေပြောတာကြားဘူးတယ်ခဏခဏရှိနေပြီ yes
ခဏလေးပြောရတယ်ခဏလေးကြားရတယ်ကျမကိုယ်တိုင် repeat လုပ်နေတာကိုအတွက်ကို maybe အခုဆိုရင်အခောက်တစ်သိန်းလောက်တောင်ရှိကောင်းရှိနေပြီဒါပေမဲ့ every time I repeat that finding peace in the chaos being the eye of the storm ကျမတဖြည်းဖြည်းနဲ့ my level of understanding deepened right so resilience အခုအချိန်မှာ we are all being tested အကုန်လုံးကျမတို့ရဲ့ resilience ကို being tested right now အဲ့တော့ပြင်ပမှာရှိတဲ့ turmoil တွေကိုအတွင်းကနေပြီးတော့ငြိမ်းချမ်းအောင်လို့တရားထိုင်နေမှဖြစ်မလား please go meditate တရားစခန်းဝင်မှဖြစ်မလား go please go ဒါမှမဟုတ်နေ့တိုင်း2 minute activation လုပ်ရင်ရလား yes please do that ဒါမှမဟုတ်နေ့တိုင်း workout လုပ်မှကိုဒီ energy တွေကို shift လုပ်နေ please go work out do whatever is necessary please do whatever is necessary other than theအပြင်က distractions တွေနဲ့ဝင်ပါပြီးတော့ you don't create a bigger distraction for you go do whatever is necessary အခုအချိန်မှာ you've been on a health journey မဟုတ်အခုအချိန်မှာ I don't know Arabelle ကိတ်မုန်နေပဲစားခြင်းနဲ့ that may be the only way that I can calm myself down go eat cake not a fan not a ကျမ glucose spike ဖြစ်စေခြင်းတဲ့အရာကိုဘာမှမလုပ်စေခြင်းဘူး but if you need to do that right now go do it Arabelle မရတော့အရန်စိတ်တွေရှုပ်လာပြီဒီနေ့ညအမိုးတောက်ပလိုက်တော့မယ် go get drunk do it then come back and remember that this is about emotional resilience right and then အဲ့ဒီကနေပြီးတော့ကျမတို့ the next ကဘာလဲဆိုတော့ we all know self esteem self love self worth ဒီစကားလုံးတွေကဂျိုးနေပြီနားထဲမှာကြားနေရတာဂျိုးနေပြီဒါပေမဲ့ how does it play even a bigger role now အခုအချိန်မှာအခု situation မှာ more than ever well what are you worthy of အဲ့ဒီကိုပေးနေတဲ့အပူတွေနဲ့ထိုက်တန်တာလားဒါမှမဟုတ်လို့ရှင် are you worthy of a little space ကျမအများကြီးမတောင်းအခုချိန်မှာ spa တွေသွားပြီးသပင်တွေလည်းလောက်ခိုင်းနေတာမဟုတ်ဘူး just a tiny space and အဲ့ဒီ space က10 minute လည်းဖြစ်မယ် and I will tell you now ကျမ life မှာလူတွေကထင်တာကျမအခုလိုမျိုးနေလို့ဟာလုံးဝတကယ်ကိုသူ့ life က luxurious လို့ထင်တာဘယ်သူမှတော့မပြောနဲ့နော်ကျမရဲ့ life မှာတကယ်ကို luxury Louis Vuitton Chanel ထက်ပိုပြီးတော့တန်ဖိုးရှိတဲ့ luxury ကဘာလဲသိလားအိမ်သား literally my toilet because အဲ့ဒီအိမ်သားကကျမကောင်လေးရဲ့စီကနေပုံးနေနေရမို့လို့အိမ်သားရဲ့ရောက်သွားရင် if I like I'm serious ကျမ if I need to breathe အရန် stress တွေများလာပြီခလေးကလေသူနဲ့ကစားပါပြုတ်ပါ you know being a child ကျမထွက်ပြေးစရာကျမရဲ့ရေချိုးကန် literally တခါလေကြာရင် all I do is like အိမ်သာတကားကိုပိတ်ပြီးအိမ်သာကပုတ်ပေါ်မှာအဖုံးကိုပိတ်ပြီးတော့အဲ့မှာငုတ်တုတ်ထိုင်နေတာ that's my 5-star hotel I'm serious so yeah only moms can know that feeling exactly Margaret Viktor Frankl VIKTOR Viktor Frankl so what I'm saying is do whatever you need to do ဒါပေမဲ့ပြီးပြန်လာခဲ့ and then ask yourself what are you worthy of are you worthy of 2 minutes of your time right ကိုတော့အဲ့2 minute လောက်အချိန်ပေးနိုင်မလားအဲ့ဒီ2 minute အတွင်းမှာ do whatever it takes for you to bring back to the center ကျမတို့ကတော့ it's my toilet it's trueဟိုကလေးတော့ကတော့ကျမဆိုလို့ရှိရင်အခုအရင်မတောက်တော့တာမဟုတ်ဘူး if I want to drink I would still drink ဒါပေမဲ့ alcohol doesn't help me with my mind anymoreကလေးတော့ကတော့ဟာစိတ်တိုးတယ်ကွာတောက်မယ်ဟေးလာချမယ်ဟေးတကီလာတွေ shot မယ်ဟေးကလေးတော့ကတော့ I can do that but I can't do that now because ကျမကိုပို့ပြီးတော့မှယူစေအောင်မယ် so to me now I just need to breathe right so ကိုယ့်ရဲ့ self worth ကအရင်ရေးကြည့်တယ် so now all right resilience self worth self love အဲ့ဒီ2 minute is self love by the way အိမ်သားထဲမှာတကားပိတ်ထားတာဒီ it is self love by the way ကျမတို့ spa တွေသွားနေမှာမဟုတ် and then from there the next step is emotional regulation self-regulation now ကျမတို့ emotional intelligence အကြောင်း through my various trainings ကျမခဏပြောခဲ့တယ်ဒါပေမဲ့ဒီနေ့ကျမလုံးကိုယ်တိုင်လုပ်တဲ့ practical tips လေးတွေကိုပေးခြင်းတယ် because ကို regulate လုပ်တယ်ဆိုတာကကျမတို့လူတော်တော်များများမှာတနေ့တနားထိုင်ပြီးတော့ breath work တွေလုပ် meditation တွေလုပ် activation တွေလုပ်နေဖို့အချိန်မရှိ right နေရာလည်းမရှိဘူး space လည်းမရှိဘူး
Or the way I regulate myself, literally, မနေ့ကဆိုလို့ရှိရင်ကျမမနေ့မိုးလင်းတဲ့မျက်လုံးပွင့်ကလေးက literally ကျမတို့တနေ့ကည9နာရီခွဲရောက်တယ်ရောက်ခတဲ့က I unpacked တဖြည်းဖြည်း unpack လုပ်တယ်ပြီးတော့ညအိတ်လိုက်တယ်နောက်နေ့မနေ့နိုးလာတယ်နိုးလာခြင်း okay ငါအပြီးလုပ်မယ် because also ကျမရဲ့ monthly cycle မှာအခုအချိန်မှာကျမက I have my testosterone right now ဒါကြောင့်ဒီနေ့ကျမပြောတဲ့ပုံကလည်း you would probably notice that ပို့ပြီးတော့အားနဲ့အင်းနဲ့ရှိတယ် because I have testosterone right now right so ယောက်ျားလေးတွေကကျမဒါတွေလေ live stream မှာလည်းပြပြဦးပါတယ်ယောက်ျားလေးတွေကတို့မှာလာရက်တိုင်းမှာ testosterone ရှိတယ် main ကလေးတွေကတစ်လမှာ9ရက်လောက်ပဲ testosterone ရှိတာ for me I'm in my testosterone phase so ကျမအရင်တခြားလာတွေရဲ့တခြားအခြေအနေထက်ကိုကျမအများကြီးပိုလုပ်နိုင်တယ်အခု so အဲ့ဒါကို I'm making use of that I'm taking advantage of that and အခုကျမ I'm pushing myself because why I have testosterone ယောက်ျားတစ်ယောက်လိုပဲကျမ go သွားနိုင်တယ် right so မနေ့ကအဲ့ဒါမနေ့မိုးလာတွေကလုပ်တယ်အကုန်လုပ်တယ် and ကျမ3နာရီထိုးတဲ့အချိန်ကြားတဲ့ခါကျတော့မှ I realized that သွားမတိုက်ရသေးဘူး I forgot to brush my teeth now because I'm like go and then အဲ့ဒီအချိန်မှာ I noticed that my energy is coming down အဲ့ဒီအချိန်ကြားတော့မှ stress တွေရောစိတ်ပင်ပန်းတာတွေရောအကုန်လုံးကတက်လာတဲ့အချိန်မှာ I was like okay I need 5 minutes အဲ့ဒီ5 minutesမှာငါဘာလုပ်လို့ရမလဲကျမအဲ့ဒီအချိန်မှာထပြီးလဲလမ်းလည်းမလျှောက်နိုင်တော့ဘူးပြေးလည်းမပြေးနိုင်တော့ဘူး workout လည်းမလုပ်နိုင်တော့ဘူးကလည်းမကနိုင်တော့ I'm tired I'm exhausted so then ကျမ literally ရေကန်ရှိနေတဲ့အတွက်ရေကန်ထဲကိုသွားပြီးတော့ကျမရေအောက်ထဲမှာအကြာကြီးငုံနေလိုက်တယ် all I needed was the world to shut down ဒီပြင်ပငှက်တန်တွေရောလေတန်တွေရောအကောင်တန်တွေရောလူတန်တွေရောအကုန်လုံး shut it down ရေအောက်ထဲမှာ all I hear is ရေတန် and I just stay there and then I'm good and that to me was self-regulation because လူတွေတော်တော်များများထင်တာကို regulate လုပ်မယ်ဆိုဟာ journal တွေအကြီးအကျယ်တွေခြာရေးဟွာတွေလုပ် yes it's all very helpful ဒါပေမဲ့တစ်ခါလေကြာရင်အဲ့ဒါတွေထိုင်လုံးနေဖို့အချိန်မရအောင် right it could be that ကိုက board meeting ထဲမှာဖြစ်ကောင်းဖြစ်နေလိမ့်မယ် it could be that ကိုကခရီးသွားနေရတာဖြစ်ရင်ဖြစ်နေလိမ့်မယ်အဲ့ဒါတွေကျမတို့ထိုင်လုံးနေဖို့အချိန်မရအောင် what else do I do for self regulation ကျမကတော့ I would say 98% of the time ကျမရဲ့ dietary intake ကိုအရန်ကြည့်တယ်ဘာဖြစ်လို့လဲဆိုတော့ I know that ကျမစားတဲ့အစာဟာကျမ bite ထဲကိုဝင်သွားတဲ့အစာဟာကျမရဲ့ mental health ကိုတိုက်ရိုက် impact လုပ်တယ်ဆိုတော့ကျမသိလို့ so yes I did say earlier that အခုချိန်မှာကိတ်မုံစားခြင်းသွားစားအရက်တောက်ခြင်းသွားတောက်လို့ I did say that and that's because ကျမတို့အဲ့ဒီအပိုင်းကလုံးဝ lose လုပ်လိုက်ခြင်းနဲ့အပိုင်းကလိုအပ်နေရင်ပေးလုပ်လိုက်လို့ပြောတာ but most of the time ကျမ bite ထဲကိုဝင်တဲ့အစာဟာကျမရဲ့ mental health နဲ့ directly link ဖြစ်နေတာဖြစ်တဲ့အတွက် I watch what I eat ဘာမှစားစရာမရှိလို့ရှိရင်ဘာမှမလုပ်နိုင်လို့ရှိရင်အနည်းဆုံးကျမထောပတ်တီစားတယ် good fat this is part of emotional intelligence ကျမ good fat စားတယ်ကျမအစိမ်းကြီးစားတယ် if I don't have time ဘာမှလုပ်ဖို့အချိန်မရဘူးဆိုရင် literally bok choy asparagus အဲ့အကုန်လုံးကျမ steam လုပ်လိုက်တယ်ပြီးသွားလို့ရှိရင်ကျမကြက်ဥနှလုံးပြုတ်လိုက်တယ် protein I just eat that it's better than ကျမ coffee တွေအခုတနေ့ကိုကျမ၄ခွက်လောက်တောက်လိုက်လို့ရှိရင် my anxiety level will be sky high right so again self regulations right it doesn't have to be the full personal development because ကျမတို့ဒီ personal development world မှာဘာဖြစ်လာလဲဆိုတော့နောက်ပိုင်းက we started creating a new identity အဲ့ဒီ identity ကဘာလဲဆိုတော့ငါ spiritual ဖြစ်တယ်ဆိုရင် all love and light ငါမှာဘာ negativity မှမရှိဘူးနေ negative ဖြစ်တဲ့အတွက်ငါဘဝထဲမှာလာနေတော့ that's my boundary no that's not real that's not sustainable ကျမတို့တကယ်နဲ့ if you are truly spiritual emotional intelligence is really important ဘာဖြစ်လို့လဲဆိုတော့ spiritual ဆိုတာကကျမတို့ဖရားတွေရှိခိုးပြီးခေါင်းမှာညှက်မွေးတွေထိုးပြီးတော့identity တွေလုံးပြနေတာမဟုတ် spiritual is really realizing that right အခုအချိန်မှာ I'm being cooked in the oven right now ငါ့ကို oven ထဲကိုထည့်ပြီးတော့ကြက်ကင်တယ်လို့ပဲกินနေခိုင်းရတယ် and it's really hard but what is my spirit telling me to do right now and တယောက်နဲ့တယောက်မတူတချို့သူတွေကကိုယ့်ရဲ့ spirit ကပြောမယ် you got to move through it နင်ဆက်သွားနင်မရနဲ့
နင်ဆက် push လုပ်နင်ဆက်တွန်းအဲ့ဒီအချိန်မှာတချို့သူရဲ့ spirit ကအခုချိန်ကတော့အရန် push လုပ်ဖို့အချိန်မဟုတ်ဘူးเนาะအခုချိန်မှာ9မိနစ်လောက်နေတိုင်းအသက်ရှူတယ် it could be that and အဲ့ဒီအချိန်မှာ and another spirit က you've got to balance masculine and feminine နှစ်ခုလုံး balance လုပ်ရမယ် push ကြီးပဲလည်းလုပ်လို့မရဘူးတစ်ချိန်လုံး self love တွေပဲကြီးလည်းလုပ်နေလို့မရဘူး you've got to balance both မတူဘူးကြောင်နဲ့တယောက်အတွက် right ကိုယ့်ရဲ့ spirit က what is your spirit telling you again now more than ever အင်မတန်အရေးကြီးတယ်အဲ့ဒါတွေအကုန်လုံးက self regulation ရဲ့ methods တွေနောက်တစ်ခုကျွန်မပြောပြမယ်မနေ့ကကျွန်မအဲ့ဒီရေကန်ထဲမှာကိုရေထဲကိုငုံလိုက်ပြီးတော့ I switched off the world and then ပြန်ထွက်လာတဲ့အချိန်မှာ I was saying in my head okay ခုငါရှောက်လန်းနေတဲ့လမ်းနေရမှန်နေဆိုလို့ရှိရင် please give me a sign ဒါကျွန်မလုပ်နေကြ practice right please give me a sign I don't know what the sign is အဲ့ဒီအချိန်မှာ within minutes မှာ Elijah ကဘာပြောလဲဆိုတော့ Mama look there's an eagle flying and literally ဒီကျမတို့ရေကန်အရှိတဲ့မှာ eagle and then eagle တကောင်တော့မဟုတ်နှစ်ကောင် to me I was like ဒီမှာရှိတဲ့သူတွေဒီလိုမျိုး symbolism နဲ့မရင်းနှီးဘူးဆိုလို့ရှိရင်ကျွန်မတစ်ချက်ပြောပြမယ် so eagle ကလူတိုင်းသိတယ်ဘာကို represent လုပ်တာလဲဆိုတာ it's powerful it's about soaring it's about having sight right သူကအမြင့်ကြီးကနေပြန်နေသူရဲ့ဟိုးအောက်မှာရှိတဲ့သားကောင် prey ကိုသူအမြင့်ကြီးကနေမြင်နိုင်တယ် it သူမြင်ပြီဆိုလို့ရှိရင်သူကချက်ချင်းဂမူးရှုတို့နဲ့သွားဖမ်းတာမဟုတ်ဘူးသူအပေါ်မှာဝေ့နေသေးတယ်ပြီးသွားတဲ့ခါကျတော့မှသူတေးကြပြီဆိုရင် it was a powerful symbolism and then Eddie yani biro I was like oh thank you this is a sign thank you so much okay I'm on the right track and then အဲ့ဒါပြီးသွားတဲ့အချိန်မှာကျမတို့မနေ့က grocery a big grocery shopping လုပ်ရမယ်ဆိုတော့ driver လာခေါ်တယ်လာခေါ်တော့သွားတဲ့အချိန်မှာကျမရဲ့ driver ကသူဒီကျွန်းပေါ်မှာပဲမွေးပြီးကျွန်းပေါ်မှာပဲကြီးလာတာ and အဲ့ဒီအချိန်မှာသူကပြောလဲဆိုတော့ Arabelle တဲ့ငါဒီကျွန်းပေါ်မှာငါမွေးပြီးတော့ကြီးလာတာနင့်ကျမတောင်ပေါ်မှာနေတာ哦အခုအဲ့နင့်တောင်ပေါ်တက်လာတဲ့အချိန်မှာ for the first time နဲ့ငါ wild animal တကောင်ဒီနေ့အိမ်ရှိမှာငါကားရှင်နေဖြတ်ပြေးသွားတယ် and I was like ဘာ wild animal လဲဘာကောင်လေးပေါ့နော် so तू ကငါမခေါ်တတ်ဘူးတဲ့ဘို့လို့တဲ့ဆိုပြီးတော့ तू ကျမကိုပြတယ်ပုံပြတဲ့အချိန်မှာ then I looked it up and then I realized that ဒီအဲ့ဒီအကောင်ရဲ့ symbolism က very similar so what I'm saying is the signs are everywhere and ကျမနဲ့အတူတူအလုံးလုံးနေတယ်ဆိုရင် you would already know that ကျမကအမြဲတမ်း mindset တစ်ခုတည်းမဟုတ် frequency တစ်ခုတည်းလည်းမဟုတ် emotional intelligence တစ်ခုတည်းလည်းမဟုတ် we marry many different aspects so energetics ကလည်းအရင်ရေးကြည့်တယ် very important mindset ကလည်းအရင်ရေးကြည့်တယ် spiritual spirit ကနေကို guide လုပ်တဲ့ဟာတွေကလည်းအင်မတန်ရေးကြည့်တယ် so self regulation လို့ပြောလို့ရှိရင် this is what I do I ask for a sign I ask for help because tomorrow လူတိုင်းရထင်တာကကိုတယောက်တည်းရုန်းကန်နေရတယ်လို့ထင်တာ please remember that you are not alone ကိုမှာအဆောင်ရှောက်တွေရှိတယ်ဆိုတာကိုသတိရပါ you really do have အဆောင်ရှောက်အဲ့ဒီမှာကျမဟိုတလောတော့ကျမလူကြီးတယောက်ကျမနဲ့မိတ်ဆွေသူ live မှာသူအခက်အခဲတွေကြုံနေရတဲ့အချိန်မှာကျမသူဘာပြောလိုက်လဲဆိုတော့ everything is going to be okay ဒါပေမဲ့နေတိုင်းအရက်တောက်တာလေးကိုရှော့ပြပါလို့ပြောလိုက်တယ်။ဘာဖြစ်လို့လဲဆိုတော့နေတိုင်းသူအရက်တောက်နေလို့ရှိရင်အဆောင်ရှောက်ကအားမရှိမှာဆိုလို့ right I will talk about it another time ဒါပေမဲ့ what I'm saying is ကျမတို့လူတိုင်းမှာအဆောင်ရှောက်ရှိတယ် so please ask for help တယောက်တည်းလို့မထင်ပါနဲ့အခုကျမပြောနေတာသွားဟိုဗာလဲဟိုနတ်ပွဲတွေနဲ့ဟိုသွားပြီးလှုပ်လိုက်လို့ပြောတာမဟုတ် right your အဆောင်အရှောက် can just be ကိုယ့်ရဲ့ soul ကိုယ့်ရဲ့ higher self ဖြစ်နိုင်တယ် okay so that's how I regulate myself and then step number 5 what do I do as you already know ကျမ the way I've been doing a lot of things in my life ကပြောင်းသွားတယ် I tap into the feminine energy and the feminine energy နဲ့ the masculine energy နဲ့ဒီမှာဘာကွာလဲဆိုတော့ masculine ကဒီလိုအချိန်ဆိုရင်တိုက်ချလို့သွား right ခုနကပဲကျမကိုမိတ်ဆွေတယောက်ကသူဆွဲထားတဲ့ software တခုလာပြတယ်ပြပြီးတဲ့အချိန်မှာဟိုသူ့ feedback ပေးပါသူ့ရဲ့ software ကဘယ်လိုကောင်းဟိုဘယ်လိုမျိုးသဘောရလဲဆိုပြီးပြတယ်ပြတော့ကျမဟိုအပေါ်ရမင်းကြည့်လိုက်တဲ့အချိန်မှာကျမအဲ့မှာ
scoring number တွေတွေ့တော့ဒါ scoring number တွေအဲ့ဒါဘာလဲလို့ဆိုတော့သူတို့ရဲ့ employees တွေကိုသူတို့က daily score လုပ်တယ်တဲ့ so I was like that's pretty full on you know imagine အဲ့ဒီမှာအလုပ်လုပ်နေတဲ့လူကနေတိုင်း score အလုပ်ခံနေရတယ်ဆိုရင် and then ကျွန်မမေးတယ် okay အဲ့ဒါဆိုရင်ဒါကိုဘယ်သူက score လုပ်တာလဲဆိုတော့ supervisor score လုပ်တာ okay supervisor တွေကဘယ်သူတွေလဲဆိုတော့အဲ့ဒီထိတ်ကလူ2ယောက်ပေါ့ဆိုတော့အဲ့တော့ဒီထိတ်ကလူ2ယောက်ကအဲ့နေ့စိတ်ရှုပ်ပြီးတော့ယုံလာလို့ရှိရင်ဒီလူတွေကကောင်းကောင်း score အလုပ်ခံချင်မှလုပ်ခံရမယ်လေ if it is depending on them only ဆိုတော့ကျွန်မတို့အဲ့ဒါကို feedback ပေးလိုက်တယ်it's not cool you know because လာတဲ့လူတွေကအမြဲတမ်း anxiety တွေဖြစ်နေလိမ့်မယ်ဟိုကြောင့်လည်းကြောင့်360 degrees ဘယ်သူကဘယ်လို and then we take it on board right so again ဒါကြောင့်လည်းကြောင့်မတူတဲ့ practice တွေ but what I'm saying is my approach is feminine approach is that hey mama ပြောရင်နင်ကကြည့်မရအောင်အဲ့တော့နင်ကဒီနေ့လုံးဝခရဲဟိုအနီအောင်မပြရတော့မေလို့လောက်တာ that's very masculine and I think it's needed as well တချို့နေရာတွေမှာright တချို့နေရာတွေမှာလို့တယ်ဘာလို့လဲဆိုတော့ဟို the masculine way is that okay လို့မလို့ဒိုင်းဒါပေမဲ့ the feminine way is a little bit softer a little bit more wavy but ကျွန်မအတွက်က that works for me so ဒီမှာရှိတဲ့သူတွေကိုကျွန်မကဒီကိုယ့်ရဲ့ the journey of really increasing your emotional intelligence မှာပြောချင်တာက don't lose your feminine because အဲ့ဒီ feminine ကဘာလဲဆိုတော့ it will soften you and အဲ့ဒီလို soften လုပ်တဲ့နေရာကနေရာတွေအမျိုးမျိုးမှာဖြစ်နိုင်တယ်တချို့နေရာတွေကကိုယ့်အလုပ်သမားတွေနဲ့လုပ်တဲ့အချိန်မှာတချို့ຢာတွေကကိုယ့်ရဲ့ယောက်ျားနဲ့ဖြစ်တဲ့အချိန်မှာတချို့ຢာတွေက it will soften you enough for you to see that အခုငါရောက်နေတဲ့နေရာဟာငါနဲ့ alignment မဖြစ်နေတော့ငါရဲ့စီးပွားရေးငါနဲ့ alignment မဖြစ်နေတော့အခုငါဒုက္ခရောက်နေတဲ့အကျက်အတဲတွေဟာတကယ်တမ်းကတော့အကျက်အတဲမဟုတ်ဘူးငါ့ကိုဘဝကပြနေတာငါအခုလုပ်နေတဲ့ project တွေကငါနဲ့ alignment မဖြစ်တော့ဒါသာငါနဲ့ alignment မဖြစ်တော့ဘူးဆိုရင် from the feminine place what is in alignment with me what do I love what do I desire to build what truly brings me happiness can you see then we soften အဲ့လို soften ဖြစ်တယ်ဆိုအကုန်လုံးအရှုံးပေးလိုက်ပါလို့ပြောတာမဟုတ်ဘူး when you soften then အဲ့ဒီမှာlife gives you all these messages that အစတော့ဒုတ်တွေဓားတွေဒိုင်းတွေကင်ထားပြီးတော့ဂျိန်နဲ့ချမယ်ဆိုတဲ့အချိန်မှာဘာမှမဝင်လာနိုင်ဘူးဘာ because the energy is so strong so solid right but whereas ခဏလေးဒီဒုတ်တွေဓားတွေဒိုင်းတွေကိုခဏလေးချလိုက်တဲ့အချိန်မှာ and then when we soften then you receive so the whole emotional intelligence journey is number 1 it's never ending ဘယ်တော့မှရမသွားဘူး and တခါလေကြာလို့ရှိရင် you would feel that ဒီလိုဓာတ်ပြားဟောင်းကြီးတွေတစ်ချိန်လုံးဖွင့်နေရတယ်လို့ပဲခံစားလိမ့်မယ် and then you really do have to because ကျမလည်းကိုဓာတ်ပြားဟောင်းကိုဖွင့်နေတာအခုဆိုရင်တော်တော်အက်နေပြီဒါပေမဲ့အဲ့လိုမျိုးအက်မှာပဲတခါလေကြာရင်လေလူကကြားတာ me included sometimes we repetitively need to tell ourselves like ကျမသားကိုပြောထားတယ်ညအိပ်ရမဝင်ခင်ထမင်းစားပြီလို့ရှိရင်အိမ်သာသွားရမယ် too much information but and then he would every single day သူမေးတယ်ပြီးရေချိုးရမယ် every single day မေးတယ် why do I have to shower well အဲ့ဒီမှာရှင်းပြပြီးပြီနောက်နေ့ကျရင် shower time ဆိုရင် but why do I have to shower well ဒါကြောင့် and then the next day the same thing why do I have to shower ဘာကြောင့် and every single time ကိုကတော့ပြောချင်တာနင့်ကဟိုနေ့ကပြောထားပြီးမှတ်မိလားလို့ပြောချင်တာဘာမမှတ်မိကြအောင်စောင့်တာလည်းဖြစ်နိုင်တယ်ဒါပေမဲ့ how we all learn is through repetition then I tell him calmly ဘာဖြစ်လို့လဲဆိုတော့ you have germs on your body we went out da that's why we need to shower done so ကျမတို့ကိုယ်တိုင်ကလည်း we have to repeat to ourselves so many times the same things the emotional intelligence resilience self-love self-worth self-regulation every time we repeat we are literally ကျမတို့ tattooing on our gray matter ကျမတို့ brain မှာ we are literally tattooing it in our brain it becomes part of your neuroplasticity process. It becomes part of molding your brain. ကျမတို့ရဲ့ brain ကို literally
through repetition. It. We create a pathway, right? So the bottom line is, it is a journey. And tomorrow dimashi de duri akolong, we are all on a journey. And the choduri doga luere, akuchema, choduri daga kete, the choduri alone ajayani atini. I see you, I hear you, I feel you. Don't trust social media, including my social media. Tomorrow lay ni ran huma mabao. Tabime, hintuaro asimbi, ngaro asimabi user comparison twala daima, please. Remember that any asimbi de sort anauma. That the amount of stress, the amount of struggle, the amount of challenge that I'm moving through every single day, even but guess what? I'm gonna do it anyway. I wouldn't have it any other way. And I believe that you will move through that. Just like COVID, just like 2021, just like 2008 global financial crisis. We've gone through now is a pivotal moment because this is the time you choose. And what are you going to choose? So with that, and sending all the strength, all the courage, all the love. Keep moving it. Remember, tomorrow it's all about walking with pain and power. Challenges, struggles, pain. But no matter what happens, what we need to do is to hold our power and to keep moving forward. And your life will be in a different place. So love you all. Take care.